ဖျားရှင်ရောက်တိုင်းဘုံတော်ထင်ရှားဖို့ရန်ကောင်းချီးပေးပါစေ။အားလုံးကိုဒီနေ့ဆက်လက်ပြီးတော့ကျွန်တော်တို့နှုတ်ဆက်ပါတယ်။ခရီးလုံပြီးတော့အခုဒီနေ့ပြန်ရောက်ခွင့်ရတယ်။အရင်ဘက်ကတို့ခရီးလုံသွားတာကမကွေတိုင်းကံကောသွားခွင့်ရတယ်။ကံကောမှာအောဘွေရကျွန်တော်တို့ဘာသွားတွေ့တယ်လဲဆိုတော့မြန်မာနိုင်ငံခုချိန်မှာဖရာသခင်အနေပြီးတော့ချစ်တဲ့မေတ္တာကိုမြန်မာနိုင်ငံသားများကလိုက်ရှာနေတယ်ဆိုတာကိုတွေ့ခွင့်ရတယ်။ကံကောမှာရှိတော်သူများဟာကျွန်တော်တို့ဒီနေ့မြန်မာနိုင်ငံရဲ့အခြေအနေမှာကြည့်မယ်ဆိုလို့ရှင်သူတို့ကပညာရေးဘက်မှာလည်းအခက်အခဲများကြုံနေမကွေတိုင်းဖြစ်တဲ့အတွက်အခက်အခဲရှိတယ်။နောက်ပြီးတော့နှုတ်ကပတ်တော်ဘက်မှာလည်းအခက်အခဲများကြုံနေအထူးသဖြင့်ယဉ်ကျေးမှုမှာလည်းတို့ကဖြည်းဖြည်းလေးနဲ့တို့ကလမ်းပတ်ဆက်တည်းရခက်ခဲကြောင်းအများကြီးအခက်ခဲကြုံတဲ့နေရာဖြစ်ပါတယ်။ဒါမဲ့နှုတ်ကပတ်တော်ကျွန်တော်တို့တတ်တည်ခံလာတဲ့အခါမှာလက်ခံမဲ့နေရာမှာမြေဩဇာကောင်းနေဖြစ်ပြီးတော့တို့ကလက်ခံနိုင်ဆုံးပုံကိုယ်ဒီဖြစ်မှန်းကိုတွေ့လာတယ်။ကျွန်တော်ကိုရရှင်ဝင်ခတဲ့ကောင်းသောမြေဩဇာဆိုတာကျွန်တော်ကပိုးပြီးတော့အဲ့ဒီမှာသွားမြင်ခွင့်ရတယ်။ကောင်းသောမြေဩဇာဆိုတာပါလေလို့ကျမ်းစာထဲမှာကြည့်တဲ့အခါမှာတော့ကောင်းသောမြေဩဇာဆိုတာတဲ့ကျွန်တော်တို့တစ်ပင်ပဲဖြစ်ဖြစ်နောက်ပြီးတော့တရိษံတွေပဲဖြစ်ဖြစ်နောက်ပြီးတော့မြေကြီးပဲဖြစ်ဖြစ်တို့ကဆွေးမြေ့ပြီးတော့ပျက်စီးသွားတဲ့နေရာတိုင်းကိုကောင်းသောမြေဩဇာလို့ခေါ်တယ်ဆိုတော့ကျွန်တော်တို့ဒီနေ့ကျွန်တော်တို့ယုံကြည်သူတွေရဲ့အခုကိုတော့ပြောပြတဲ့စကားလုံးနဲ့မှကောင်းသောမြေဩဇာဆက်ပါလဲဆိုတော့ကျွန်တော်တို့တက်တာမှာကျွန်တော်တို့တိရှိနားလေသဘောပေါက်ရယူထင်ရှားပေါ်လွင်အောင်ပိုင်ဆိုင်တဲ့ပစ္စည်းမှဆ ảy ၍ပညာရေးမှဆ ảy ၍အမျိုးမှဆ ảy ၍လှုပ်ရှားမှုအလုံးမှငါဆိုတဲ့စိတ်ရှိတော်သူတွေဟာပျက်စီးခြင်းတို့မရောက်သေးတဲ့တူရဲ့ကောင်းသောမြေဩဇာဆိုတဲ့နေရာမရောက်နိုင်ဘူးတဲ့ကျွန်တော်တို့ကောင်းသောမြေဩဇာဖြစ်လာဖို့အတွက်မိမိရဲ့အတိတ်မှဖြစ်ပျက်ခဲ့သောဝါကြွားထောင်သွားစရာပစ္စည်းဥစ္စာပညာလူမျိုးအလုံးကျွန်တော်တို့ဆွေမြေတဲ့အထိအရှုံးခံတဲ့ခါကျမှကောင်းသောမြေဩဇာဖြစ်တယ်ဆိုတာသိခွင့်ရတယ်။ဒီနေ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာအပြောင်းလဲကြီးတွေဖြစ်လာတယ်။အခုအမေရိကန်နိုင်ငံမှာဝိညာဉ်ဖာကင်ကြီးတွေဖြစ်တဲ့ဒေါက်တာဘီလီဂရဟမ်ရဲ့တာကြီးကိုယ်တိုင်မြန်မာနိုင်ငံရောက်လာတယ်မြန်မာနိုင်ငံမှာမြန်မာနိုင်ငံသားများကိုခုငြိမ်ချမ်းရေးချစ်ချင်းမြတ်တာနောက်တော့ဝမ်းမြောက်ခြင်းမြောက်မိတ်ဆက်ပေးတယ်မြန်မာနိုင်ငံသားများရဲ့အခုချိန်မှာအလိုအဆုံဖြစ်တဲ့အရာတွေကိုသူမိတ်ဆက်ပေးတယ်ကျွန်တော်တိုင်းသူပြည်သားတွေဟာထိုအရာများကိုဆံငတ်နေတဲ့အချိန်ဖြစ်တဲ့အတွက်ဒီဟာမြန်မာနိုင်ငံအတွက်ကြီးမားသောကောင်းကြီးဖြစ်တယ်ဆိုတာလည်းသိခွင့်ရတယ်အခုဒီနေ့ကျွန်တော်ဝေငှမဲ့အရာပါလဲဆိုလို့ရှင်ကျွန်တော်နိုင်ငံဟာပြောင်းလဲနေတဲ့ခရီးစဉ်ကိုတခုပြီးတခုကြုံနေရတဲ့အချိန်ဖြစ်တယ်အထူးသဖြင့်ဒီနေ့ကျွန်တော်တို့မတ်တက်ရတဲ့အခါမှာဒီမှာရှိတော်မိဘများညီကိုမမများချစ်တော်ညီကိုမမများဟာဒီနေရာမှာလာရောက်ပြီးတော့နားထောင်ခွင့်ရတဲ့တို့ရဲ့ကျွန်တော်တို့ပြိတ္တအနေနဲ့ပြောမယ်ဆိုလို့ရှင်တော့အင်္ဂလိပ်တို့ကတော့ primary audience ခေါ်တာပေါ့နော်ဒီဟာကလူကိုယ်တိုင်တွေ့ပြီးတော့နားထောင်ခွင့်ရတဲ့ပြိတ္တတွေပေါ့ဒါမဲ့ YouTube ထဲမှာနားထောင်မဲ့လူတွေကြတော့ secondary audience ဖြစ်တော့မှာပေါ့နော်သူတို့ကြတော့လူကိုမတွေ့ဘူးဒါမဲ့ရုပ်နဲ့တော့တွေ့တယ်သူတို့အခုတကပါလုံးက YouTube ထဲမှာနားထောင်လာကြတယ်ပရိသတ်တွေဟာတောင်ကနန်းနဲ့သူတို့နားထောင်နေကြတယ်သူတို့အတွက်လည်းဒီနေ့အလုံးကဒီနေ့မှလာပြီးတော့ဒီလိုနားထောင်ခွင့်ရတဲ့မိဘများညီကိုများနဲ့ပြော YouTube ထဲမှာရှိတဲ့ပရိသတ်များအတွက်လည်းကောင်းချီးပေးရဆိုတော့ဒီနေ့မိတ်ဆက်ပေးပါတယ်ကျွန်တော်တို့ YouTube ထဲမှာတော့အခုအချိန်မှာဖျားခင်ကျေးဇူးတော်ကြောင့်ကချင်ပြည်နယ်ကလူတွေအများကြီးနားထောင်လာတယ်ဆိုတာသိခွင့်ရသွားတယ်။ရှမ်းပြည်နယ်လူတွေအများကြီးနားထောင်လာတယ်။ပြည်တွင်းမှာခု YouTube လမ်းကြောင်းတွေကောင်းလာတယ်။အင်တာနက်တွေတအားကောင်းလာတဲ့အခါမှာကချင်ပြည်နယ်ကနားထောင်တယ်၊ရှမ်းပြည်နယ်ကနားထောင်တယ်၊ပြည်တွင်းမှာပေါ့။စကိုင်းတိုင်းကလည်းအများကြီးနားထောင်လာတယ်။အခုချင်းပြည်နယ်ကလည်းနားထောင်လာတယ်။နောက်ပြီးတော့မကွေတိုင်းအခုမိတ်ဆက်ပေးလိုက်ပြီမကွေတိုင်းကလည်းစတင်ပြီးတော့သူတို့နားထောင်လာမယ်လိုင်းကောင်းလာတယ်လို့ပြောတယ်ရန်ကုန်နဲ့မန္တလေးကတော့
တဖြည်းဖြည်းနဲ့အချင်းတွေအပြောင်းလဲကြောင်းလိုင်းကောင်းပြီးသားဖြစ်တဲ့တွင်တတော်လေးကိုလိုင်းကောင်းလာတယ်နိုင်ငံရက်ချာရောက်တော့ကျွန်တော်မြန်မာနိုင်ငံသားများတို့ရောက်တဲ့နိုင်ငံတည်တည်ရနေပြီးတော့ YouTube နဲ့နားထောင်လာတယ်ကျွန်တော်တို့ကျေးဇူးတော်အကြောင်းတို့ရဲ့ကြံပေးချက်အရဒီနေ့တနင်္ဂနွေကျွန်တော်အခုဒီနေ့တက်တည်ခံတဲ့အရာတွေကိုချက်ချင်းပဲယူကျွတ်မှာတင်ပေးနိုင်မလားလို့တို့ကတောင်းဆိုလာတယ်ကျွန်တော်တို့ကလည်းအခုဆူတောင်းနေတယ်ဒီနေ့အခုလိုတရားဟောချက်တွေတက်တည်ခံချက်တွေကိုယူကျွတ်လက်ချက်ချင်းတင်ပေးလို့ရအောင်မကြခင်မှာဆူတောင်းမယ်ကျွန်တော်တို့ line ဒီပါတွေလည်းပြန်ပြီးတော့စီမံကိန်းတော့မယ်ဒီနေ့ပရိသတ်အမနာနေပါတဲ့နေရာမှာကျွန်တော်တို့အခုလိုတတိခန္ဓာဟာဖယားသခင်နေပြီးတော့ကောင်းချီးပေးတဲ့တွေ့ပရိသတ်အများကြီးစီကိုရောက်ခွင့်ပေးတယ်အထုသဖြင့်အံ့ဩစရာကောင်းတာကတော့ဘဝပြောင်းလဲပြီးသားအတ္တတာပြောင်းလဲပြီးသားလူအများကြီးကိုလည်းပြောထောင်ခွင့်ရတယ်ဆိုတာသိခွင့်ရတယ်ဒီနေ့နှုတ်ကပတ်တော်ဝင်ခမ်းမဲ့ကောင်းစင်ကတော့အနှစ်သာရရှိတဲ့နေရာကိုကျွန်တော်တို့ဥတည်နေကြပြီဖယားသခင်နိုင်ငံတော်ရဲ့နှစ်သာရတဲ့ကိုကျွန်တော်တို့ဥတည်နေကြပြီအဲ့ဒါကြောင့်ဒီနေ့ကောင်းစင်တွေကတော့ဖယားသခင်နိုင်ငံတော်ရဲ့အနှစ်သာရဆိုတာလေးကိုတတိခံပါမယ်ကျွန်တော်တို့အခုခရီးသွားဖန်များလာတဲ့အခါမှာမြန်မာနိုင်ငံတွင်းမှာလည်းနေရာတော်များများရောက်လာတယ်နိုင်ငံရချမ်းမှာလည်းနေရာတော်များများရောက်လာတဲ့အခါမှာကျွန်တော်လူသားများရဲ့စင်ခေါ်မှုမြောက်များစွာကျွန်တော်တို့မှာရင်ဆိုင်နေရတယ်တချို့တော့ကျွန်တော်တို့ညီကိုမောင်နှမတွေဟာဘဝကိုသူတို့ကယဉ်ဆိုင်တဲ့နေရာမှာလမ်းပြမဲ့သူတင်နံပေးမဲ့သူပြုစုပြောထောင်မဲ့သူမရှိတော့ကြောင်းဒါမှမဟုတ်အခက်ခဲကြုံတော့ကြောင်းသူတို့ဟာစိတ်တက်ကြပြီးတော့ဘဝပြက်ပြီးတော့သူတို့ရဲ့တက်တာမှာဘာအခွင့်အရေးမှမရဘူးဆိုတော့နော်ခံစားချက်နဲ့လောကကြီးမှာအသက်ရှင်တော်သူမြောက်များစွာတွေ့ရတယ်သူတို့အတွက်ယနေ့ကမ္ဘာကောင်းဆောင်ကြီးတွေနဲ့နိုင်ငံတိုင်းနိုင်ငံရဲ့ပညာရှင်တွေကပါလို့တည်းဆိုတော့တို့တွေလူအခွင့်ရေးကိုရှာပေးနေရတယ်။အခုတစ်ကမ္ဘာလုံးမှာလူအခွင့်ရေးဆိုတဲ့ကောင်းစင်နဲ့ကျွန်တော်တို့စင်ရင်နွန်ပါတော်သူများဘဝတန်မခံနိုင်တော်သူများစိတ်တကြတော်သူများမိမိတက်တာကိုပြုပြင်နိုင်စွမ်းမရှိတော်သူများအတွက်လူအခွင့်ရေးရှာပေးကြတယ်။အဲ့ဒါလူအခွင့်ရေးလို့ကျွန်တော်နာမည်ဖဲထားတယ်။လူအခွင့်ရေးရှာတော်နေရာမှာဘောင်ဝင်တော်သူများအလုံးဟာလူဘဝမှာအနှိမ်ဆုံးသောအခွင့်အရေးကိုပဲသူတို့ဟာရှာနေကြတယ်ဆိုတော့ဒီနေ့တတိခံလို့ပါတယ်အဲ့ဒီလူအခွင့်အရေးပြီးလာတဲ့ခါမှာတချို့တော်သူများကြတော့ဒီလူအခွင့်အရေးကိုကြော်လာပြီးတော့ဖယားသခင်သားသမီးဖြစ်ဖို့အခွင့်အရေးရှာလာကြတယ်ဖယားသခင်သားသမီးဖြစ်တဲ့အခွင့်အရေးကတော့လူအခွင့်အရေးထက်မြောက်များစွာကျွန်တော်တို့ကွာဟာချက်တွေတွေ့ရတာပေါ့နော်ကျွန်တော်လူခွင့်ရရှာတဲ့လူတွေကဘာကိုရှာတယ်လဲဆိုတော့မိမိတို့လာစားအပြည့်မရဘူးလောက်အခအပြည့်မရဘူးမိမိတို့ရဲ့ကံကြမ္မာကိုဖန်တီးနိုင်စွမ်းမရှိဘူးအလုရှင်တွေကလာစားနေနေပဲပြီးတယ်ပညာရှင်တွေကလာစားနေနေပဲပြီးတယ်အလုခွင့်မှလူခွင့်ရမရဘူးလုပ်ငန်းရှင်ကအနိုင်ကျင့်တယ်အယိုက်ခံရတယ်အထူးသဖြင့်အိမ်မရမဝန်းနေစရာကောင်းတာကတော့အမျိုးသမီးများဟာအလုရှင်များရဲ့မရင်ချင်းခံရတာလို့နော်အနိုင်ချင်းခံရတာလို့ဘဝအဖြစ်ခံရတာလို့ကစပြီးတော့ကျွန်တော်တို့မိခင်ကြီးကြီးဖြစ်လာကြမဲ့မိခင်လောင်းတွေဖြစ်လာကြမဲ့အပြူမတွေဟာဘဝတန်ခံရပြီးတော့လူခွင့်ရင်မရနိုင်တဲ့နေရာစပြီးတော့ကျွန်တော်တို့ဖခင်ကောင်းတွေဖြစ်လာမဲ့လူတွေလည်းလောက်အခအပြည့်မရတော့ကြောင်းမိမိတို့ကံကြမ္မာဖန်တီးနိုင်စွမ်းမရှိတော့ကြောင်းအသက်ကြီးလာတဲ့ခါမှာတံပိုးနေလုံးနဲ့ဘဝကိုရောက်မဲ့လူတွေကိုကာကွယ်ဆောင်မပေးမဲ့ကောင်းဆောင်ကြီးတွေအများကြီးထွက်လာတယ်။ဒါလည်းအင်မတန်ကောင်းတော်ဒီနေ့စင်ခေါ်မှုတစ်ခုဖြစ်တယ်။ဒုတိယကျွန်တော်တို့ဒီနေ့တွေ့ရတာကတော့ဒီအချိန်နေဟာများသောအားဖြင့်တို့ငွေချင်းနဲ့ပဲပံ့ပိုးကူညီတဲ့အချိန်နေဒါမှမဟုတ်ပညာရေးနဲ့ပဲပံ့ပိုးကူညီတဲ့အချိန်နေဒါမှမဟုတ်အမရမနော်အောင်မြင်တော်သူများနေပြီးတော့ပညာရေးတတဏိကဆိုတဲ့စင်စားပိုင်းမှာဒုက္ခကြီးကြတယ်အခုဒုတိယပိုင်းဖြစ်တဲ့ဖယားသခင်သားသမီးဖြစ်ဖို့အခွင့်ရကြတော့ကျွန်တော်လူသားများအကူညီနဲ့မလွယ်တော့ဘူးလူသားများတယောက်တယောက်ကူညီတာဟာဘာသာရေးပိုင်းပဲရောက်သွားပြီးတော့ဖယားသခင်သားသမီးဖြစ်နိုင်တဲ့အထိမကူညီနိုင်တော့ဘူးအမရမခက်ခဲလွန်းသောအ
ခုညပံ့ပိုးဖြစ်တဲ့အတွက်ဘုရားသခင်ကိုယ်တိုင်ကသူ့သားတော်တဦးတည်သောသားတော်ယနေ့အာရှစကားနဲ့ကျွန်တော်တို့အမြဲတမ်းပြောတဲ့အရိမရိယပေါ့နော်အရှိလိုက်ပိုင်းစကားနဲ့တော့အရှင်မစီးရပေါ့သခင်မစီးရအနောက်တိုင်းစကားနဲ့ဆိုရင်သခင်ယေရှုခရစ်တော်ကျွန်တော်တို့ကပ္ပာမီပုံရဲ့အရှိအလဲအနောက်ဆိုတဲ့သုံးပိုင်းရဲ့အဓိကခွဲခြားမှုကြောင့်ကျွန်တော်တို့ဘာသာစကားကွဲပြားမှုကြောင့်အနောက်တိုင်းသားများကသခင်ခရစ်တော်လို့နာမည်မဲ့တဲ့ဟာယနေ့ကပ္ပာကြီးတစ်ခွင်လုံးမှာအောင်မြင်နေတယ်လူတွေကအများဆုံးကလက်ခံတယ်အရှိလေပိုင်းသားတွေကကောင်းကြီးမရတော့ကြောင့်သခင်အရှင်မစီးရလို့သူတို့ပြောနေတယ်လေအရှိလေပိုင်းမှာလက်ခံမှုအားနေတော့ကြောင့်သူတို့စစ်ပွဲဖြစ်နေတယ်အာရှတိုင်းသားများကတော့အရိမရိယနဲ့သူတို့ကလက်ခံတယ်သူတို့ကမကြွသေးဘူးလို့ထင်တော့ကြောင့်လိုက်ရှာနေတယ်ကြွမယ်လို့ဆောင်မြောက်နေတယ်သူတို့ကြွမှန်းမသိတော့ကြောင်းသူတို့ကလူအခွင့်ရေးတော်မှာအပြည့်ဝမရတဲ့နေရာမှာကျွန်တော်ရောက်နေတယ်ယနေ့ကျွန်တော်တို့ကျမ်းစာကိုကြည့်တော့ရှင်ယောဟန်အစပိုင်းရှင်ယောဟန်ခန်းကြီးပထမအဆောင်မှာပဲစတင်ပြီးတော့ဗာပြောတယ်ဆိုတော့ဒီကြွလာတော့အာရှတိုင်းသားများရဲ့အရိမရိယဆောင်မြောက်နေတဲ့ကက်တင်ရှင်အရှိလေပန်းများရဲ့အရှင်မစီးရနော်အရှိတဲ့ပိုင်းသားတွေကစောင့်မျှော်နေတဲ့ကဲ့တင်ရှင်နောက်တိုင်းသားများရဲ့သခင်ယေရှုခရစ်တော်တို့ကကြော့ပြီးပြီလို့တို့သဘောပေါက်တော့ကြောင့်ကပ္ပာကြီးတစ်ခွင်လုံးတို့ကလွှမ်းမိုးနေတယ်။ကပ္ပာကြီးတစ်ခွင်လုံးတို့သက်တည်ခံနေတယ်။အဲ့ဒီဖယားသားတော်ကသူ့ကိုလက်ခံပြီးတော့သူ့ရဲ့တင်ကြားရေးကိုသဘောပေါက်လာပြီးတော့သူ့ရဲ့စကားကိုနားထောင်တော်သူများအားလုံးကိုဖယားသားသမီးဖြစ်ခွင့်ပေးလိုက်တယ်။အဲ့ဒါရှင်ယောဟန်ခန်းကြီးတေအညာတက်ကနေပြီးတော့16မှာအတိလင်းကျွန်တော်တို့ဖတ်ခွင့်ရတယ်ယနေ့ယုံကြည်သူများအဲ့ဒီကျမ်းပိုက်လေးကိုမဖတ်သေးသောကြောင့်ခရိယာမဖြစ်ပြီးတော့ဖယားသားသမီးဖြစ်တာကိုတော့နားမလဲဘူးသူတို့ဒုက္ခရောက်ပြီးဆိုရင်အဖေကိုမချင်းကပ်ပဲနဲ့ဘာသာရေးဖယားကိုသွားချင်းကပ်တော့အကူညီလည်းမရကြတော့ဘူးကျွန်တော်ဒီတစ်ခါမကွေတိုင်းသွားတော့အဲ့ဒါသွားတဘောပေါ့တော့တော်လို့ခံစားမိတယ်ခင်ဗျားတို့ဒီဖယားသားသမီးဖြစ်တာသိတလားလို့မေးတော့ကျတော့ကြဘူးတဲ့အဲ့ဒါဆိုရင်ဘာဖြစ်ဆိုခရိယံပဲဖြစ်တယ်ခရိယံဖြစ်တာပဲဆိုတော့ဒုက္ခရောက်ရင်ဘုရားသခင်ကအကူအညီတောင်းရမယ်ဆိုပြီးတော့တောင်းကြည့်တယ်ရတလားလို့မေးတော့မရဘူးတဲ့ဘုရားသခင်တခါမှလာမကူညီဘူးတဲ့ဩဒါဆိုရင်ဘာသာရေးတင်ကြရအောင်ရောက်သွားလို့နည်းနည်းလေးလို့သွားတာနော်နည်းနည်းလေးပဲလို့လည်းအများကြီးမလို့ဘူးတလက်မှတော့မလို့တော့ဘူးကဲတင်ရှင်ရတယ်လို့ဖယားသားသမီးဖြစ်ခိုင်းတာဘာသာရေးကိုင်းဝင်ခိုင်းတာမဟုတ်ဘူးဖယားသားသမီးဖြစ်တယ်ဆိုတာအံ့ဩဖို့ရမိမိတို့ကြုံတွေ့တဲ့အခက်ခဲပါအခက်ခဲမဆိုဘာသာရေးကောင်းဆောင်ဘာသာရေးဖယားကိုတော့မချင်းကပ်ပဲတဲ့အဖေးလို့ခေါ်လိုက်တာနဲ့ဖယားသခင်ကချက်ချင်းထူတယ်ကဲတယ်ဆိုတာပြောတော့ဟုတ်တယ်သူတို့ချက်ချင်းလက်ခံတဲ့ကမှသူတို့ချက်ချင်းပဲဖြေရသွားကြတယ်တချို့သူတို့ရတမနဲ့တွင်းမှချက်ချင်းဖြေရသွားကြတယ်ဒီလောက်လွယ်တာကိုဘာဖြစ်လို့ကျမတို့နားမလည်ခဲ့တယ်လို့မျိုးတော့အော်နားမလည်တာမဟုတ်ဘူးနော်အချိန်မတန်သေးလို့နော်ဘုရားသခင်လက်မဖွင့်ရင်လူတွေကြိုးစားထုတ်တာဟာတတော်လေးကိုခက်တယ်ကျွန်တော်တို့ကိုယ်တိုင်လည်းအချိန်ပေါင်းများစွာကြိုးစားထုတ်ခဲ့တာပဲကြိုးစားထုတ်ခြင်းနဲ့မရဘူးနော်သခင်ခရစ်တော်ဘုရားသားကိုယ်တိုင်ပေးတဲ့စကားလုံးတွေကိုလက်ခံမှရတယ်ဘာလဲဆိုတော့သူ့ကိုယုံကြည်လက်ခံတော်သူစကားလုံးဟာတားအရေးကြီးတယ်ကျွန်တော်လူတရားကိုယုံကြည်လက်ခံတာနဲ့အဲ့လူရဲ့ပိုင်ဆိုင်မှုအားလုံးရဲ့အရေးအောက်ရောက်ခွင့်ရတော့တယ်နောက်တော့သူ့ရဲ့တင်ကြားရေးကိုလက်ခံတော့သူသူ့တင်ကြားရေးဆိုတာသူ့ရဲ့အထက်မှရှိတော့စီးစင်ချမ်းသာသွားတင်ပေးမှာကျွန်တော်ဆင်သွားတဲ့နေရာမှာတချို့လူသုံးမျိုးတွေ့ရတော့တချို့လူတွေကငွေများကူညီမလားဆိုပြီးတော့လာပြီးတော့ကျွန်တော်ကိုချင်ကပ်ကြတယ်ကျွန်တော်ပြောကျွန်တော်ကငွေမှမရှိတာငွေမရှိဘူးဆိုတော့ငွေကိုကုညင်ရင်ခင်ဗျားတို့လက်ဖက်ရဖူပဲရမှာအဲ့ဒါဆရာမပါစေကျွန်တော်မှနှုတ်ကပတ်တော်တွေအများကြီးရှိတယ်အဲ့နှုတ်ကပတ်တော်ကုညင်လို့ခြင်းတော့အရှံပဲကုညင်လို့ရတယ်ဆရာထဲမှာရှိနှုတ်ကပတ်တော်ဘာလို့ပြင်းလဲအိုးကျွန်တော်ထဲမှာရှိနှုတ်ကပတ်တော်ကဘဝကိုလွမြောက်စေမယ်ခွင့်ရကျွမ်းနဲ့လွတ်မယ်ဆေးလိပ်ကျွမ်းနဲ့လွတ်မယ်အရက်ကျွမ်းနဲ့လွတ်မယ်အပြစ်ကျွမ်းနဲ့လွတ်မယ်မာနကျွမ်းနဲ့လွတ်မယ်ဒေါသကျွမ်းနဲ့လွတ်မယ်စိတ်ညစ်တဲ့ကျွမ်းနဲ့လွတ်မယ်နော်လောကမှာနေ့စဉ်နေ့တိုင်းတော့စဉ်းစားလို့အဖြစ်မရတဲ့ကျွမ်းဘဝနဲ့လွတ်မယ်။အဲ့ဒါတွေဟာနော်မြန်မာနိုင်ငံတနိုင်ငံလုံးရဲ့ပစ္စည်းနဲ့ဝယ်လို့မရဘူးလို့ပြောပြတော့ဘယ်လိုရနိုင်မလဲ။ဒါကိုအခုကျွန်တော်သတိခံနေတာ။ကျွန်တော်စီမံလာလို့ရှိရင်နားစွန့်
nâng chàng, lạc khăn, chá chín yá rè, dhru bèo bèo rò, ẹ lù ná sùn bì rò, nâng chá bì lạc khăn lạ rè rù rìa, yá nì, a xin tà khen bèo lè sà kà lòng zà rò tò mè, nào sùn rù rìa, xì yào lạ rè, xì sùn rù rìa, nào mà chàng khè rè, xì sùn rù rìa, nào mà chàng khè rè, mà nì yá chà nà rùm yù rè tò á, bì rò, sáng tà sáng huyền đó, chân nó dân nhà chân nó bèo bèo lại. Đi sáng hát tà á chá xin tòa bì bè, chân nó bèo lại. Lùng khai tà sẹt đi đông á cao sông chết đào tòa á khu lù, chá xin tòa lạ. Lùng khai tà sẹt đi đông á cao sông sáng chết đào tòa á khu lù lùi á khu chá xin tòa mà. Sáng xù là nì ràng, bíu bì nhà lì. Bò quá xù là nì ràng, bíu bì nhà lì. Tết đà xù là nì ràng, bíu bì nhà lì. Ê lù mà bíu bì mẹ nè. Lùng khai tà nhìn tà sẹt đoàn chân nó càng có mà chán ta sống, chân rô mi ta su, chân rô yòa mà chán ta sống. Lòng khai là nhé tông sẽ chân rô yòa mà chân rô mi ta su, tông mô in sọng này nè mi ta su. À tê gà, à kháng sông liu, mẹ á khu rè lù rìa, đi bù vọng mà khán sáp khuyên mà xì rô vù. Mà nè đáng bèng lê yà rè, nì lê đáng bèng lê yà rè, nhà nì đáng bèng lê yà rè, bù vọa su rà, tùy yà rè. Ê lì sàng hà lòng khai là sàng thị đông à kháng sông chê gà á khu mi lò khu tù bì xì rìa, xin xem mà hắn đã biết xin ra rồi về đây là ai giao với pháo đó bông đi đã biết xin bằng bạc đi rồi biết xin thì bắt đầu về mà rồi giờ ó bắt đầu về mà lên mà về lúc về bông đó là vô về nó về bông mà lên cho nó lùi ra đi ha nên cha chén này mà chỉ đáp bên này ngã xuống sắc lông này chỉ đáp để lùi đi ha bà qua chỗ đây mua đá này đấy bắt lâu về chán ta ngã xí nó lông ta bánh xin đi ha khiến nào chết rồi đấy luôn, mình nhớ rồi, tôi đi khám ra đấy. Sau đó mình mang anh mà lấy về cô, bây giờ ta phi khuẩn bì đấy, sau đó ha, phi chín được khu, à khu ta đi à bảy mà, thế này mình mang anh đam mê vậy, nó, anh nào cái mà sinh không phụ gì được khu phi làm ấy, bà lấy sau đó, bây giờ ta khi anh nghe nói đấy, huynh đó đều miết phi bồ lô đấy, à khu à bây giờ ta phi là ông ta bảo mà bảo bà ta yêu bên lô vui rồi. Bà bí lô khuyên anh này gong chí mì yá tà lê lù mì khu mì là rô, ô hô la lù mì, bà bí lô lê. Sì áyê, khuyên anh này bà lô gong chí mì yá tà lê, ô khuyên anh này gong chí yá mì sù ra bà tù bèo lù lê. Ô nàng ngàn chá mà xí là khuyên anh này đá gong chí yá lê sù, á, á là chá nó lê mà chá bù bù. Nàng ngàn chá mà xí là khuyên anh này gong chí yá là mà tùy bù. Bà bí lô xí là xí nàng ngàn chá khuyên gong chí yá lê lù tù bèo ra lê, á là tê lê lù á, á tí xí ná mà lê, á bò yá mê ná lê ra. Khuyên gong chí yá lê sù là chán sá nè mà xí bù. Phải ra đá thì mì rượu, phải ra thì hình cao quê rồi xóa chân sản thì mà xì rồi. Ấn lưu xin gong chí ra lưu, ô á là, phải ra thì hình nàng ngàn nọ rồi mà. Bỏ ngoá ủ bèo lê lê lưu gong chí ra lê. Chờ rô lưu đá lì hà bà lê, á yê bê yà mà xô, á biên bánh hò yên miên hành lê, á đuyên bánh hò miên hành hò. Á biên bánh miên nọ lê, lưu lì hà, lưu lê lê nè yà mê lưu thê nê lê, á đuyên bánh miên là lê khám rô, nê bóng lê ngá sẽ yên xa yà lê. Sau đi được khao cho nó lô, mình đi nhà tòa đi lùi đi mà bỏ. Cho nó lô phải giá khu miết đà, nè vốn mẹo, nè, nó. Nhân chân, miết đà, nè vốn đà, nè vốn mẹo, nhân chân mà nó. Ê miết đà, vốn mẹo, nhân chân cho nó lô, mình mà nè mà khu, yếu khuyên yá là lấy khả mà. Ê miết đà, vốn mẹo, nhân chân, khu lù, tông tông mẹo xòa, mình đi nhà lù, sâu thuy nè đi mà, lù lì cảm ơn sao thiên tinh sáng sao biểu sư vi đó anh đây biết được làm cái gì sáng sao vô được rồi tất nhiên luôn xin mang anh lâu dài đấy tất nhiên luôn rồi xin mang anh lâu dài ha lý sang ai khai không xin mang anh lâu dài đấy tôi nói mình đi à phía biết được lý sang ai khai không xin mang anh mà nguy chi xin mang anh lâu dài đấy bây giờ xin nhà yêu phải khó dài đấy nếu mà nhà yêu nhất định phải gọi cô nhị đồng đấy tâm đồ đại lưu là cúng nhiệt đông nhà đấy, ước bồ đề bồ nhà sinh đều là cúng nhiệt đông nhà đấy, nô cấp đồ chuyển chân đồ là cúng nhiệt đông nhà đấy, sinh mệnh kinh bồ nhà sinh đều cúng nhiệt đông nhà đấy, á sư rồi thì á long là cúng nhiệt đông nhà đấy, á nữ bồ nhà sinh đều cúng nhiệt đông nhà đấy, á tên đồ cao sang chỉ đều cúng nhiệt đông nhà đấy, tất nhiên luôn sinh mệnh kinh luôn á, ế là lý sinh ngay khai nông luôn á đấy, á khu đi nị đông nhà bì rồi mày, tây nhà này đông nhà xe khai nông mới bả đấy, á xe khai nông bì rồi. Nào tất cả lý sinh ngay khai nông biên mì rõ tất cả phản trí khách thầm biết là ai lông biên phía xin mà biên lê là lê lù á biên là trông lông mà mì bà gà mong thu đệ tà tà mì xì mê yào chá gà dây đệ dân ní xì mê mì mà gà quà đệ yào chá xì mê
ကျွန်တော်ယောက်ျားတွေကဇနီးတွေပြောင်းလဲလိုက်အိမ်ကမောင်းထုတ်တယ်ဆိုတော့ဇနီးတွေလည်းပြင်သွားမလဲအဲ့ဒါလည်းပြုစုရမယ်မိဘကမောင်းထုတ်တဲ့သားသမီးတွေပြင်သွားမလဲလည်းပြုစုပေးရမယ်နောက်ပြီးတော့ပြောင်းလဲလာပြီးတော့ပြင်းထန်စွာနဲ့အော်ဟစ်လာတဲ့လူကိုညင်သက်သွားမလို့လုပ်ရမလဲကျွန်တော်သိတော့မှပြင်းထန်စွာပြောင်းလဲတဲ့လူကိုညင်သက်မလို့လုပ်ရလဲပါရိုက်တာလားဒါမို့သူ့ကိုပုတ်ခတ်ပြီးတော့ပြီးဖယ်လာလားတမ်းမအေးရင်ကျအောင်သူ့ကိုတစ်နှစ်လောက်အချိန်ပေးမယ်ဆိုတော့တနာပြီးတော့အချိန်ပေးရလားเนาะချင်းကပ်နေတယ်အများကြီးရှိတယ်ကျွန်တော်ဆိုရင်ပြင်းထန်စွာပောက်ကွဲလာတဲ့လူကိုဟုတ်ကဲ့ဟုတ်ကဲ့ဆိုပြီးတော့သူ့ကိုလက်ခံပေးတယ်3နှစ်လောက်လက်ခံပေးရတယ်เนาะ3နှစ်တွင်းမှာတော့စိုက်တယ်လို့နေခွင့်ပေးလိုက်တာပေါ့3နှစ်ကြာလာတော့သူတို့ဗါလဲအတွေ့အကြုံများလာပြီးတော့ပြန်ရင်ကျက်တာပဲလေတချို့တော့သူတွေကျတော့မခံနိုင်လို့ပြန်ပုတ်ခတ်တယ်เนาะဒီကောင်ကတော့လမ်းဖတ်ရမယ်လို့เนาะကြည့်ပါဦး3လပဲခံမယ်2လပဲခံမယ်3ပဲခံမယ်ကြည့်လိုက်ကြအောင်ဆိုတော့လုံးလာဒါလေချင်းကနေတမျိုးပဲလေတချို့ကျတော့မိုက်လုံးအားကြည့်တယ်ပါရိုက်ပြီးစမ်းတချို့ကျတော့လည်းအတင်းတော့လည်းထုတ်လိုက်နော်ဒါရရပါလေကျွန်တော်လူသားများရဲ့မိမိအတွေ့အကြုံလျောက်ချင်းကနေတွေရှိရပါအဲ့တော့ဒီတို့45ရာခိုင်နှုန်းလက်ကျန်တို့ဖြစ်ရှင်တဲ့နေရာမှာပညာရှင်တွေအများကြီးသုံးရမယ်ဥပ္ပဒိပညာရှင်တွေလည်းသုံးရမယ်ရဲမှုထမ်းတွေလည်းသုံးရမယ်ကျန်တဲ့ဘက်ပုဂ္ဂိုလ်ကြီးလည်းပါမှာပေါ့အတွေ့အကြုံများပြတော့ကောင်းဆောင်ကြီးလည်းပါမယ်။နောက်ပြီးလူငယ်ကောင်းဆောင်အများကြီးလည်းသူတို့မွေးထုတ်မှာပေါ့။လူငယ်တွေလည်းလူဘဝချင်းကနေသူတို့သင်တန်းတက်ချင်တဲ့လူအများကြီးရှိမယ်။ဂျပန်နိုင်ငံမြန်မာနိုင်ငံလာတဲ့ဂျိုက်ကာခေါ်တော့ဘလို့ဂျိုက်ကာဆင်ပါလို့လဲ။ဂျပန်လူငယ်ပေါင်း3000ကျော်မွေးထုတ်ထားတယ်နော်။ဂျပန်လူငယ်3000ကိုပါလို့လဲမြန်မာနိုင်ငံကဲ့သို့သောနိုင်ငံပေါင်း80ကိုပို့ပြီးတော့နိုင်ငံပေါင်း80မှာသူတို့ကသူများနိုင်ငံကိုတူတက်အောင်ဘလို့လုပ်ပေးမလဲဆိုတော့သင်တန်းကိုသူတို့ကလက်တွေ့ကွင်းစင်ခိုင်းပြီးတော့ဟုတ်မဟုတ်စီမံကိန်းလုတ်ခိုင်းတယ်เนาะဒါကစီမံကိန်းဆိုတာအချက်ချင်းအဖြေရတာမရှိဘူးပေါ့ဟုတ်မဟုတ်လုတ်တနည်းနည်းတို့3နှစ်လောက်လုတ်ပြီးတဲ့နောက်မှာတို့စီမံကိန်းလုတ်ထားတဲ့အရာဟုတ်မဟုတ်တို့ကစာတန်းတင်ပြခိုင်းတယ်เนาะအဲ့လူငယ်တွေ3နှစ်လောက်ကြာလာရင်ဂျပန်နိုင်ငံပြန်သွားပြီးတော့တို့နိုင်ငံမှာเนาะဘာပညာရရဆိုတို့ကပြန်ပြီးတော့ပြောခိုင်းတယ်ဒီအကုန်ကြက်တွေကိုလည်းအများကြီးခံပေးထားတော့ပေါ့ဒီနေ့အခုဒီနေ့ညနောက်ဆုံးလို့မဲ့ဟာလဲတတိလုံးတို့ပြန်ပြီးတော့ပံပူပြူထောင်ပြုစုခြင်းလုပ်အောင်မယ်ဒီမှာလဲအဲ့ဒီမှာပါတဲ့လူတွေအများကြီးရှိတာကိုကျေးဇူးတော်ကြောင့်ပေါ့နော်ဒီလိုပါခွင့်ရတာလဲနည်းတယ်ခွင့်ရမဟုတ်ဆိုတော့ဖရာသာသမီးဖြစ်ပြီးနောက်မှာတတိယအဆင့်နိုင်ငံတော်ရဲ့အနှစ်သာရကိုရှာတော်သူများလူလာတယ်နိုင်ငံတော်ရဲ့အနှစ်သာရဆိုတော့ဖရာသခင်နိုင်ငံတော်ရဲ့အနှစ်သာရကိုရှာတော်သူများဟာနော်ဒီနေ့ကျွန်တော်ယုံကြည်သူတွေကျွန်တော်တွေ့ရတော့တက္ကပါလုံးသွားပြီးမိမြတ်တဲ့ခါမှာလူတွေလူအများကြီးရပါလေဆိုဖျားသခင်နိုင်ငံတော်မလာသေးဘူးတဲ့။ဟောဘယ်တော့လာမလဲဆိုရက်ချပြီးမှရမယ်။အိုးအဲ့လိုဆိုရင်စောင့်နေရမလားဆိုစောင့်နေရမယ်။အဲ့ဒါဆိုဘာလို့မလဲ။ဘာမှလုပ်ဆရာမလိုဘူးတဲ့။ရက်ချကိုစောင့်နေရုံပဲတဲ့။အိုးအင်မတန်ကောင်းတဲ့အချောင်သမားလုပ်ငန်းနော်။ဖျားစကားနာထောင်ပြီးတော့အတ္တတာကိုတီမဆောက်ပဲနဲ့ရက်ချကိုစောင့်ပြီးတော့တစ်သက်လုံးစောင့်ပြီးတော့မလာတော့တဲ့ခါမှာတင်ချိုင်းနဲ့ရောက်သွားတဲ့လူတွေဘယ်လောက်များလဲ။ကျွန်တော်ကပါပုံဘာသာရေးသမားမြောက်များစွာဟာ rap chair ကိုဆောင့်ပြီးတော့တိတ်သွားလို့တာအများတယ်။သူတို့တတားလဲပုံတက်တဲ့မဖြစ်ဘဝလဲမပြိုးထောင်နော်။ကိုရောနဲ့လဲစကားမပြောတန်ရှင်းတော့မလို့လဲကိုညီမတောင်းနော်။ဘဝလဲမတိုးတက်တတားလဲမတိုးတက်ဘာသာရေးသမားဖြစ်သွားပြီးတော့တကပါလုံးကိုလိုက်ပြီးတော့ပုတ်ခတ်။အဲ့လိုနဲ့သူတို့ခရစ်တော်ပြန်ကြွမယ်ဆိုပြီးတော့စောင့်မြော်ပြီးတော့သူတို့အသက်လွန်တော်လို့အများရှိတယ်။တရားကားတဲ့ဘာသာရေးတွေးခေါ်တစ်ခုဖြစ်တယ်တဲ့။ကျွန်တော်ယနေ့မြန်မာလူကိုပြန်မယ်ဆိုရင်တော့ theology လို့ခေါ်တဲ့ဘာသာရေးတွေးခေါ်သမားများရဲ့နော်စင်စာတွေးခေါ်ထားတော့အရာတစ်ခုတသက်သာဖြစ်တယ်။ကျမ်းစာထဲမှာမရှိဘူး။ယနေ့ကျွန်တော်တို့ကိုရောပြောပြတာတော့ဖယားသခင်နိုင်ငံတော်တည်ပေးတယ်ကျွန်တော်တို့ချက်ချင်းဖယားသားဖြစ်တာနဲ့ဖယားသားဖြစ်တာနဲ့ကျွန်တော်နိုင်ငံတော်လေးဝင်ခွင့်ပေးလိုက်ဖယားသားဖြစ်တဲ့နိုင်ငံတော်လေးဝင်ခွင့်ပေးတော့မဝင်ချင်တဲ့လူကတော့ဘာသာရေးသမားဖြစ်သွားပြီ။နိုင်ငံတော်လည်းမဝင်ချင်တဲ့လူကဘာသာရေးသမားဖြစ်သွားပြီ။ဘာလို့လဲ?ဘာသာရေးသမားတွေကတော့ doctrine တစ်ခုရဲ့အောက်ရောက်သွားပြီးတော့အသင်းတော်ကိုင်းကနာတစ်ခုအောက်ရောက်သွားတော့သူတို့ကိုင်းကနာတူးတက်ဖို့ကြိုးစားရင်ကြိုးစားရင်ကြိုးစားရင်နဲ့နောက်ဆုံးမှာတော့အသက်ကြီးတဲ့ခါမှာဘာသာရေးကိုစိတ်နဲ့ကြပြီးတော့တည်သွားကြတော့ဒီတစ်ခါကျွန်တော်တို့ကျေးဇူးတော်အကြောင်းကလေးမျိုးနဲ့ဖလန်းကိုသွားတော့အဲ့ဒီမှာဘတ်စကားနဲ့သွားတော့ဗောနော်ကလေးမျိုးဖလန်ဘတ်စကားနဲ့သွားတော့ခရီးတရားကျွန်တော်တို့ကိုရောက်အဲ့ဒီမှာဖယားသားသမီးဖြစ်သေးတဲ့မြန်မာနိုင်ငံကြီးကိုသားသမီးလေးတွေတက္ကသိုလ်ကျောင်းသားလေးတွေ၄ယောက်ပါလာတယ်တက္ကသိုလ်ကျောင်းသူတို့တက်ပြီးတော့တက္ကသိုလ်မှာမပြောလို့ကျောင်းထွက်ပြီးတော့
နေ့စလို့တမလို့တဲ့ចောင်းသားလေးယောက်ပေါ့သူတို့လည်းသွားခွင့်ရတယ်နောက်နိုင်ငံချင်းအမေရိကန်နိုင်ငံချီကာဂိုနားမှာရှိတဲ့ Detroit တကယ်နာမည်ကြီးတဲ့မြို့ပေါ့ Detroit မှာရှိတဲ့လေမယားနှစ်ယောက်တကဘာလုံးလေ့လာမယ်ဆိုပြီးတော့ဟာခါနဲ့ဖလန်းလေ့လာဖို့တက်လာတဲ့လူနှစ်ယောက်ကျွန်တော်တို့လည်းသွားခွင့်ရတယ်ကျွန်တော်ကစင်ခေါ်လိုက်တယ်ဘာစင်ခေါ်ဆိုအဲ့ဒီចောင်းသားလေးယောက်ကိုဘဝကိုမြေမောင်းထုတ်ပြမယ်လမ်းမှာတို့နဲ့စကားပြောပြီးတော့သူတို့ရဲ့တက္ကသိုလ်တက်တာဘဝမျောလင်းချက်မရှိတော့တဲ့ဒီသားသမီးလေးယောက်ကိုဟွန်မလင်ကခန္တီယနောက်ပြီးတော့နောက်တစ်မျိုးရှိသေးတယ်ဖောင်းပြင်ကအဲ့သားသမီးတွေပေါ့သူတို့ကိုဖရာသားဖြစ်ခွင့်ရအောင်မိတ်ဆက်ပေးမယ်ဆိုစင်ခေါ်လိုက်တယ်လမ်းမှာလမ်းမှာသူတို့ကိုမိတ်ဆက်ပေးတယ်သူတို့ကဘာလို့ဆိုတော့ကွန်ပေါင်းကိုဝယ်ပြီးတော့အာရပါရငုံတယ်ကြောက်ပြီးမှကျွန်တော်ကွန်ပေါင်းနဲ့စိတ်မဝင်စားဘူး။နော်ကွန်ပေါင်းဘလောက်ကောင်းကောင်းစိတ်မဝင်စားဘူး။နော်သူတို့ကအဲကွန်ပေါင်းနဲ့ပတ်သက်တဲ့ interview လုပ်တယ်သူတို့။နော်ကွန်ပေါင်းဆလာဘလောက်ကောင်းတဲ့ဆို interview လုပ်တယ်သူတို့ကသူတို့ကတတ်တာပဲလေငါတို့အတ္တတတ်ခါတာပဲလေ။အေးဘလောက်တတ်လဲဆိုငင်းငင်းချမ်းချမ်းနဲ့တတ်တာ။အေးတော်လိုက်ကြတဲ့ပုံကိုယ်ကြီးနော်။တားတို့တတ်တယ်ဆိုတားတို့တိတော့ဘလို့ခံစားတယ်အေးအတ္တခါရမှာပေါ့နော်။ငါတို့ကပမမလုံနိုင်တော့ဘူးလေ။ဘဝမှမပြောတာအဲ့ဒါငုံမှပဲဘဝပြောလာတာကိုအေးပြီးရောနော်အဲ့ဆင်တော့အိန္ဒိယလူမျိုးတွေကမြန်မာနိုင်ငံလူငယ်တွေကိုငင်းငင်းချမ်းချမ်းနဲ့တတ်တာပေါ့လို့ပြောဟုတ်တယ်တဲ့ငင်းငင်းချမ်းတတ်ခံရတယ်သူတို့စကားပြောအာရပါရနော်လမ်းမှာသူတို့တဖြည်းဖြည်းနဲ့မိတ်ဆက်ပေးတာပေါ့ဘာဖြစ်လို့ချင်းပြင်းနေလာတလဲသူတို့မေးတော့ကျွန်တော်တို့ကတက်ကတူတက်တာမပြောလို့တဲ့အိမ်ကထွက်ပြေးပြီးတော့ခုအလုပ်လုပ်တယ်ဟုတ်ပြီအဲ့တော့အလုပ်လုပ်ပြီးတော့ရတာငွေစင်ငွေဘယ်မှာသုံးလဲလို့မေးတော့အဖေမေကိုပြန်ပို့တယ်ဩတော်လိုက်တဲ့ပုံကိုယ်ကြီးနော်ဒီလောက်သားတို့တော်လာမိဘပြန်ပို့လို့ဆိုတော့နည်းနဲ့ပတ်စံမှမဟုတ်တာ။ကြောင်းမတက်ချင်ကြဘူးလား။တက်ချင်တာဗောတဲ့မိဘမထောက်ပံ့နိုင်တော့လို့စိတ်လက်ကြပြီးထွက်သွားရတယ်။ကြောင်းမလည်းဘာမှတိတိယောက်မတင်ရလို့မိဘလည်းစိတ်လက်ကြပြီးတော့ကြောင်းကထွက်ခိုင်းတယ်။ဘယ်လောက်ရမလဲလို့သူတို့မေးတော့ကျွန်တော်ရတဲ့ငွေလေးတွေတအားနေတယ်။တအားနေတယ်။အဲ့ဒီကလေးနဲ့ဖလန်းကြမှာကားစီးပြီးတော့လမ်းမှာထမင်းဆက်ဖို့တော့သူတို့မှငွေမပါလာဘူး။တအားဘယ်မှာစားမလဲလို့မေးတော့ကာသမားနဲ့ပေါင်းဆမ်းမယ်ကာသမားတွေနဲ့ပေါင်းဆမ်းမယ်ဆိုတော့သူကပြောဆိုတော့သူတို့ဆီထုတ်တဲ့လူကကာသမားတွေနဲ့တော့ပေါင်းဆမ်းပါလို့ပြောတယ်လေ။အိုးဟုတ်လား။အဲ့တော့ရှင်သားတို့ကာသမားတွေမပေါင်းဆမ်းနဲ့ဦးနဲ့ပေါင်းဆမ်းဒီဦးကကာသမားတွေတစ်ပုချမ်းသာတယ်နော်။ဆိုတော့သူကျွန်တော်နားမှာသူတို့စားခိုင်းပြီးတော့သူတို့လည်းစကားပြောအင်္ဂလိပ်နေမယားနဲ့တွေ့တော့အင်္ဂလိပ်နေမယားကိုမေးတော့ချင်းပြင်းနဲ့တွားရင်မလုပ်မလဲလို့မေးတော့ဖျားကြောင်းတက်မယ်တဲ့။အိုးတော်တဲ့လူကြီးနော်တကယ်တော်တာပဲဖះအကြောင်းလိုက်ရှာလို့ရလားဆိုလိုက်ရှာတယ်တဲ့ပြောပြပါတယ်ဟုတ်ပြီပြောပြတယ်အင်္ဂလိပ်လေးမရတဲ့အတက်ညင်ရလေးတွေပေါ့နော်ကျွန်တော်တက်ဆုံတားနဲ့သမီးရွယ်ပေါ့ဒါတို့သမီးတို့ကအမေရိကန်နိုင်ငံမှာနေတော့နော်ဖះသခင်ကိုဘယ်လိုလုပ်တိခွင့်ရတယ်လဲလို့ပြီးတော့သမီးလေးကပြောပြလေကျမအမေကဖះအကြောင်းမှာအခုလိုပေါ့ music တီးတဲ့ပညာရှင်တဲ့ music တီးရင်တီးရင်တီးနေတဲ့50ကျော်လာတော့တဲ့ဖះအကြောင်းစိတ်တက်ကြပြီးတော့ဖះအကြောင်းမတက်ချင်တော့ဘူးတဲ့အော်အဲ့ဒါဘာသာရေးရဲ့ကျူစာအထုံမှုရဲ့နော်အတိအပွင့်ဘာကြောင့်ဖြစ်တဲ့ထင်တယ်လို့မေးတော့တအားကျူစာတဲ့တင်းတော်သားဖြစ်နေကျွန်တော်သိတဲ့တင်းတော်ပေါ့ကျမတို့အတင်းတော်အဲ့ဒီအတင်းတော်တင်းဦးဆရာလဲလေဖြစ်သွားပြီနော်လို့ပြောတယ်ဟုတ်တယ်လေဖြစ်သွားပြီလေဘာဖြစ်လို့ဖြစ်လဲကျူစာလုံးလို့လေဖြစ်တာကျွန်တော်ဘာသာရေးသမားတွေကတအားကျူစာလုံးလို့လေဖြစ်တယ်လို့ ਨੇ ကို့အတင်းတော်တအားကျူစာလုံးတော့လဲနော်လေဖြစ်ခါလေလေဖြတ်သွားပြီနော်ဖြတ်သွားပြီတဲ့သူလည်းလေဖြတ်တယ်ကျမအမေလည်းခုစိတ်တက်ကြပြီတော့လေဖះเจ้าမသွားချင်တော့ဘူးတဲ့။ဘာเจ้าထင်တော့ပြီတော့သူတို့က24နာရီကြိုးစားတာ ਊ တဲ့။အမေရိကန်ဘာသာရေးဟာနော်ဖះနဲ့တွေ့တာမဟုတ်ဘူးဘသူ့အသင်းတော်အကြီးဆုံးအဲ့လားပြန်ကြတာ။မြန်မာနိုင်ငံမှာလည်းဘသူ့အသင်းတော်အကြီးဆုံးပြန်လာတဲ့လူတွေနော်လေဖြတ်ပြီးတော့ဒုက္ခရောက်နိုင်တယ်နော်။ကျွန်တော်တို့ကျွရှင်လောကမှာဆရာဆရာတို့ကြိုးစားခဲ့ကြတော့ကနော်ဘယ်ကျွရှင်အကြီးဆုံးဆက်စလန်းလေးဖြတ်သွားတယ်ဆက်လန်းလေးဖြတ်တော့ကျွန်တော်ပြောပြဆက်စလန်းရေအကြီးဆုံးကျူရှင်ဖြစ်ဖို့လေဖြတ်ခါရတာမနာလုံးဘူးလားလို့မေးအေးနာလုံးနေတယ်အဲ့လိုရှင်ပါလုံးမလဲအပြောင်းလဲလုပ်ရမယ်ခုဆက်စလန်းကျူရှင်ကအသေးဆုံးပဲကိုထိတက်လာပြီနော်အဲ့ဒါမှကျမ်းမာလားနော်အတင်းတော့အကြီးဆုံးဖြစ်ခြင်းလည်းလေဖြတ်ခါမယ်ကျမ်းစာကြောင့်အကြီးဆုံးဖြစ်ခြင်းလည်းလေဖြတ်ခါရမယ်အကြီးဆုံးဆိုရတာရပါလေဖယားသားသမီးများရဲ့စိတ်တမဟုတ်ဘူးနော်ကျင်းနေပြားသခင်နိုင်ငံတော်ရဲ့အနှစ်သာရပါလဲဆိုတော့မိမိတို့အချိန်တနာကြီးတမိနစ်တစ်စက္ကန့်ကိုအမြဲတမ်းတန်ဖိုးရှောင်လုပ်ပါအဲ့ဒါ
အကြီးဆုံးဖြစ်ဖို့လားလားမရှိဘူးတွေ့တမြတ်လူကိုကူညီပံ့ပိုးရတာပေါ့တွေ့တမြတ်လူကိုအစီခံရတာပေါ့ဆက်ဆရာရဲ့တွေ့တမြတ်လူကိုကူညီပံ့ပိုးရင်တွေ့တမြတ်လူကိုအစီခံရင်ကျွန်တော်တို့ဆင်းရဲသွားမှာပေါ့တဲ့အေးအဲ့ဒီတွေ့ခေါ်ပါတာရေးတွေ့ခေါ်ပါတာရေးသမားတွေဆင်းရဲသွားတယ်ဖယားသားသမီးတွေဖယားသခင်ကြည်နေတယ်ဆိုတာမသိဘူးလားကျမ်းစာမှာပြောဖျားသခင်ကတင်တို့ငါစစ်စစ်ကြည့်နေတယ်တင်တို့အစင်းရဲ့ဆုံးတော်လူတယောက်ရေတံမိုးမရှိတဲ့ရေပေါ့ရေတစ်ခွက်တိုက်လိုက်တဲ့ဟာကိုသူမှတ်ထားတယ်ရေကဘယ်သူကပတ်စံနဲ့ဝယ်ပြီးတော့တိုက်တယ်လို့ရှိလို့လဲအစင်းရဲ့ဆုံးတော်လူရေတစ်ခွက်တိုက်လိုက်တော့မှတ်ထားတယ်အဆက်တရာပြိမယ်တဲ့အောင်ဆရာမကောင်းဘူးလမ်းမှာရှိတဲ့အမိုက်တစ်ခုဂျုံနေဟောမှတ်ထားပေးမယ်တဲ့ဆက်တရားကောင်းကြည့်ပေးမယ်လူတွေကယုမဆိုင်တော့ပုဂ္ဂိုလ်တရားကိုလမ်းမှာတွေ့တာကိုကြော်မသွားပဲနဲ့ခဏလေးထူပြီးလိုက်တာနဲ့အဲ့လူကနေပြီးတော့ကောင်းကြည့်ပေးသွားလိမ့်မယ်ဘာစကားသုံးမှန်းမသိဘူးကျမ်းမာပါစေချမ်းသာပါစေအသက်တရားအသက်ရှင်ပါစေအာဘာလို့တမြန်မှာကောင်းကြည့်ရပါစေနော်လူတော်ကောင်းနဲ့တွေ့ပါစေအဲ့ဒီစကားလုံးတွေဟာယူသားစွာလက်ခံရင်တကယ်ကောင်းကြည့်ရတယ်ကျွန်တော်လူသားရဲ့နှုတ်ကဖယားသခင်ရဲ့နော်ခံစင်းသားတို့လူတွေမှာအမြင့်ဆုံးသောနေရာမှာဖန်ဆက်လူသားရဲ့နှုတ်ဟာတကယ်တမိုးရှိတယ်ကျွန်တော်တို့နှုတ်နဲ့ကောင်းကြည့်မပေးဘဲနဲ့ချိန်ဆက်တတ်တဲ့လူတွေကကောင်းကြည့်မရဘူးကျွန်တော်ဆိုရင်အခုနိုင်ငံတော်သဘောပေါက်လာတဲ့ခါမှာနှုတ်ကျန်တဲ့လူတွေအများကြီးတွေ့တယ်သူတို့နှုတ်ကတခွန်းပြောတာနဲ့ကိုအကြမ်းပဲထွက်တယ်နော်ဆဲတယ်ဆိုးတယ်ပုတ်ခတ်တယ်ရှုပ်ချတယ်အဲ့ဒီနှုတ်ပိုင်ရှင်တွေဟာသူတို့ရဲ့ကောင်းကြီးကိုကြည့်တဲ့ခါမှာနော်ဖယားသခင်ပေးတဲ့ပိုင်မှာတအားနေသွားတာပေါ့သူတို့ကြိုးစားတဲ့ပိုင်မှာတော့ရရမှာပေါ့ဒါမဲ့သူတို့ရဲ့နော်နှုတ်ကဖယားကြောက်ပြီးတော့နှလုံးသားကကိုရောကိုစကားနာထောင်ပြီးတော့အသက်တာကိုနော်နှိမ့်ချတဲ့နေရာမှာထားတဲ့လူတွေဟာလူတွေမမြင်တဲ့နေရာလေးတွေမှာကောင်းကြည့်ရသွားတယ်အဲ့တော့ဒီနေ့ကျွန်တော်ကျမ်းပိုက်လေးကိုဒီနေ့အရင်ပြောပါမယ်ဘုရားသခင်နိုင်ငံတော်မြစ်တာရဆိုတဲ့ကျမ်းပိုက်ကတော့ရှင်မသဲခိုင်းဆက်ရှစ်အငယ်1ကနေ30မှာအထိပေါ့အဲ့ဒါကိုဖတ်ကြည့်အောင်ရှင်မသဲခိုင်းဆက်ရှစ်အငယ်1ကနေ35မှာတော့ပြောတယ်လဲဆိုတော့အဲ့ဒီအချိန်ခါတုန်းကအဲ့ဒီအချိန်ခါတုန်းဆိုလွန်ခဲ့တဲ့နှစ်ပေါင်း1000တုန်းကပေါ့လွန်ခဲ့တဲ့နှစ်ပေါင်း1000တုန်းကကေတင်ရှင်အရိမရိယပေါ့ကေတင်ရှင်မစ္စိယပေါ့ကေတင်ရှင်သခင်ခရစ်တော်ကလူ12ယောက်ကိုသူကတင်နန်းပေးနေတယ်။ဘာတင်နန်းပေးတယ်လဲဆိုတော့အသက်တာမှာဖယားသခင်နာခံနေတင်နန်းပေးနေတယ်ကျွန်တော်ကတော့ဒီနေ့၃မျိုးပြောကြည့်မယ်တရားလူတွေနဲ့ပရိသတ်များအားလုံးတို့ပါနော်လူကိုပြူထောင်တဲ့နေရာမှာကျွန်တော်တို့ပြူထောင်ပုံပြူထောင်နေ၃မျိုးရှိတယ်အသင်းသားတွေကလည်းနားလေတင်တယ်လို့ယုံကြည်တယ်တက္ကပါလုံးမှာရှိပရိသတ်တွေလည်းနားလေတင်လို့ကြောင်းယုံကြည်တယ်ပြူထောင်ပုံပြူထောင်နေ၃မျိုးရှိတယ်အဲ့ဒါကိုကျွန်တော်တို့ကတော့အသုံးပြုနေတာပေါ့ပထမပြူထောင်ပုံပြူထောင်နေရသခင်ခရစ်တော်ပြူထောင်နေအဲ့ဒါသခင်ခရစ်တော်ပြူထောင်နေရတော့အတန်းနဲ့လောက်တာမဟုတ်ဘူးသူကအခန်းထဲမှာတင်ပုံးနဲ့ထိုင်ခုံနဲ့တင်ပေးတာမဟုတ်ပဲနဲ့အင်္ဂလိပ်လိုကြတော့ informal training လို့ခေါ်တယ်သူ့ရဲ့အသက်တာကိုလူတွေကိုဖတ်ခိုင်းတာပေါ့သူလှုပ်ရှားသမျှအားလုံးကို12ယောက်မြင်ခိုင်းပြီးတော့တင်ပေးတာပေါ့အဲ့ဒါ informal training ခေါ်တယ်အသက်တာနဲ့တင်ပေးတဲ့တင်ကြားရေးပေါ့အဲ့ဒါကဘာပေါ်မှာယနေ့ထိကောင်းဆောင်တဲ့မှာထိရောက်တော့ကောင်းဆောင်တိုင်းဟာဘာပြောဆိုတော့ဒီလိုအသက်တာနဲ့တင်ပြီးတဲ့တင်ကြနေဟာကဘာပေါ်မှာအထိရောက်ဆုံးအောင်မြင်ဆုံးရည်ရှိခံဆုံးတော့တင်နှံပေးနေ။နောက်ပြီးတော့ဒုတိယပြုစုပြူထောင်နေရတော့အတန်းနဲ့လှုပ်ပြီးတော့ကျွန်တော်အခုအကြောင်းမှာတင်တဲ့တင်နေပေါ့အဲ့ဒါ formal teaching လို့ခေါ်တယ်ဆရာတို့ကျူရှင်ဆရာဆရာတွေတင်ပေးတဲ့နေ့ကျန်းစာကျောင်းတွေမှာတင်ပေးတဲ့နေ့တက္ကသိုလ်တွေမှာတင်ပေးတဲ့နေ့အခန်းထဲမှာပါမောက်ခရီးရနေပြီးတော့တင်ပုံးနဲ့တင်ပေးတဲ့နေရာ formal teaching လို့ခေါ်တယ်။ဒါဟာနော်ထိရောက်တယ်။ဒါမဲ့လူရဲ့အုံနှောက်ကိုပဲတူတက်ခိုင်းပြီးတော့ဘဝကိုမတူတက်ခိုင်းဘူးတဲ့။အုံနှောက်ကိုပဲတူတက်ခိုင်းပြီးတော့အတွေ့အကြုံကိုမပန်ပူဘူးတဲ့။နံပါတ်3ပြည့်စုံပြောင်းနေ။နံပါတ်3ပြည့်စုံပြောင်းနေရတော့မြန်မာနိုင်ငံမှာတော့ရစ်တူတင်တယ်လို့ခေါ်လာပါဘော။
တော့ရတဲ့နန်းတို့ငါရတဲ့နန်းတို့နောက်ပြီးတော့တပတ်တဲ့နန်းတို့နောက်ပြီးတော့သုံးပတ်တဲ့နန်းတို့အဲ့ဒီရတုတဲ့နန်းนี่ဟာတဲ့နော်အတွေ့အကြုံနဲ့တွေ့တဲ့လူတွေရဲ့ကောင်းဆောင်ကြီးမြတ်ကိုသင်ပြီးတဲ့နန်းนี่ပေါ့နော်အဲ့ဒါ non formal teaching လို့ခေါ်တယ်အဲ့ non formal teaching အခုကျွန်တော်အမေရိကသွားတဲ့သင်တန်းက non formal ပေါ့ကျွန်တော်အခုဒီရန်ကုန်မှာ WDBU ကိုလုပ်ပြီးတော့ကျောင်းသားတွေကိုသင်ပေးခဲ့တယ်အဲ့ဒါ formal teaching ပေါ့ဒါရီယာလူနည်းနည်းလေးကို၄-၅နှစ်သင်ပေးတယ်အုံနောက်ဖွံ့ဖြိုးလာပြီးတော့အတွေ့အကြုံမဖွံ့ဖြိုးလာဘူးပေါ့အခုတချို့သောသူတွေကတက်တာနဲ့သင်ပေးတယ်ခရစ်တော်လို့ပေါ့ဒီလူတွေကတော့ပို့ပြီးတော့ဖွံ့ဖြိုးလာတယ်အခုအမေရိကန်တို့သွားပြီးသင်ပေးတာက non formal တပတ်သင်တန်းပေါ့တနေရာမှာတပတ်နေပြီးတော့သူတို့သင်ပေးတယ်အတွေ့အကြုံများသောသူတွေကတော့ချက်ချင်းဖမ်းနိုင်တယ်အတွေ့အကြုံမများသေးတဲ့လူတွေကတော့အခက်အခဲများကြီးကြုံရတာပေါ့ဆိုတော့အဲ့ဒီတပတ်တင်တန်းပေးတဲ့ဟာတွေကအတွေ့အကြုံများပြီးသားလူတွေကတော့ချက်ချင်းဖမ်းနိုင်ပြီးတော့သူကတစ်ခါလေးနေကိုချိရောက်တော့နေရာအများကြီးသူကစုပ်ကန်ခွင့်ရတယ်။ဒါပေမဲ့အသက်ငယ်တော့သူတွေကတော့အတွေ့အကြုံမများသေးတဲ့အတွက်အုံနှောင်းလည်းပဲနားထောင်ခွင့်ရတာပေါ့။ဆိုတော့ဒီ၃မျိုးနဲ့ကဘာပေါ်မှာကျွန်တော်လူတွေကိုပြောထောင်နေရတယ်။ပထမအသက်တာနဲ့တင်ပေးတာဒုတိယအတန်းနဲ့မှတင်ပေးတာတတိယရက်တူတင်တန်းပေးတာပေါ့။အဲ့လိုတင်ပေးတဲ့ခါမှာကျွန်တော်ဒီနေ့အသင်းတော်မှာကျွန်တော်ဒီ၃မျိုးနဲ့သွားတဲ့ခါမှာတချို့သောသူတွေကတော့အသက်တာနဲ့တင်တဲ့အထိသဘောပေါက်တဲ့လူတွေခေါင်းကြီးရလို့အများကြီးရှိမယ်။တချို့သောသူတွေကတော့အတန်းထဲမှာတင်ပေးတဲ့အဆင့်သဘောပေါက်လို့အတန်းထဲမှာတင်တဲ့လူရှိမယ်။တချို့သောသူတွေကြတော့ရက်တူတင်တန်းလေးတွေတက်ပြီးတော့တင်တန်းတက်တဲ့လူရှိမယ်။ဒီအားလုံးရဲ့ယူရချက်ကတဲ့လူရဲ့အတွင်းပိုင်းကိုပြုစုပြူထောင်တဲ့ယူရချက်ရှိတယ်။လူရဲ့အတွင်းပိုင်းကိုပြုစုပြူထောင်တဲ့ဆိုတာဗာလဲနှလုံးသားပြောင်းလဲမယ်အမြင်ပြောင်းလဲမယ်အတွေ့အခေါ်ပြောင်းလဲမယ်ယက်တိချက်ပြောင်းလဲမယ်ချင်းကနေပြောင်းလဲမယ်ဘဝတည်ဆောက်နေပြောင်းလဲမယ်အဲ့ဒါတွေကိုသူကသင်တန်းပေးနေတာပေါ့မြန်မာနိုင်ငံမှာအခုကျွန်တော်တို့တွေ့ရတဲ့လောက်ကတော့ဒီအဆင့်ထိတွားဖို့ရန်အခက်ခဲတာများတယ်။ဘာသာလူတွေဟာတရက်စာတရက်စာရဖို့ခက်ခဲတဲ့နေရာမှာရောက်နေတဲ့အချိန်ဖြစ်တယ်။ကျွန်တော်တနေ့ကအလုပ်လုပ်မှတရက်စာမရနိုင်ဘူး။မိသားစုကြီးတဲ့လူတွေဆိုရင်တနေ့ကုန်အလုပ်လုပ်ရင်မြန်မာဝင်5000ရတယ်မိသားစုရ300ရက1000လောက်ကုန်တယ်1000လောက်ကုန်တာကို5000နဲ့သွားပြီးတော့ဖြည့်လို့မရဘူးနောက်နေ့အဲ့ဒီမိသားစုရဲ့ကောင်းဆောင်တွေဟာ5000နေရာကိုပြန်သွားရတယ်5000ပြန်ရှာတယ်ညအိမ်ပြန်တော့1000လောက်ပြန်ကုန်တယ်5000ရှာတယ်1000ကုန်တယ်ဆိုတော့မိသားစုတို့ကမကြွေးမနှံ့တော့တဲ့အခါမှာဇနီးတယ်လဲလှုပ်ရှားတယ်တာသမီးတွေလည်းလှုပ်ရှားတယ်အားလုံးလှုပ်ရှားမှာတရက်စာပဲရတဲ့ခါမှာခုနအတွင်းပြောင်းလဲတဲ့တင်တန်းတွေတက်ခုရန်အခက်ခဲအများကြီးဖြစ်သားတယ်ဖြစ်သားဆိုတော့ဒီနေ့ဒီတနင်္ဂနွေနေ့အခုလိုခဏလေးလာပြီးတော့ဖျားရှိခိုးတဲ့အချိန်မှာမြန်မာနိုင်ငံသားများရဲ့အသိတော်တော်များအမောအပန်းဖြေတဲ့အဆင့်တော့ပဲသူတို့ကသဘောပေါက်တော့ဘူးတနင်္ဂနွေနေ့ဖျားကြောင့်တော့အပန်းဖြေတာပေါ့တပတ်လုံးလုံးဒုက္ခရောက်ပင်ပန်းဆင်းရဲလိမယားရန်ဖြစ်သားသမီးတွေလည်းရန်ဖြစ်မိသားစုမလုံးမလောက်မလောက်မငါဖြစ်တဲ့ဟာကိုခဏလာပန်းဖြေပြီးတော့ကောင်းကင်ရောက်တဲ့ခါမှာနော်ထာဝရမောပြည့်မယ်တနင်္ဂနွေနေ့နှစ်နာရီခဏမောပြည့်မယ်ဆိုတဲ့အဆင့်အထိပဲကိုကရောက်တာဘူးဆိုတော့ဒီအဆင့်ရောက်တဲ့ဟာလဲနည်းတဲ့နော်အမောပြည့်ခြင်းမဟုတ်ဘူးပေါ့တကယ်တမ်းမိုးကြီးတဲ့မောပြည့်ခြင်းပေါ့ဒါပေမဲ့ချို့တော့ယုံကြည်သူညီကိုရီးယားတနင်္ဂနွေတနင်္ဂနွေလေးသွားပြီးတော့မောဖြစ်တာလေမကျေနပ်တဲ့လူတွေအများကြီးရှိတယ်ဘာလို့ဆိုမိမိရဲ့မျောလင့်ခြင်းမရလိုက်ဘူးနှုတ်ကပတ်တော်မရလိုက်ဘူးငြိမ်သက်ခြင်းမရလိုက်ဘူးအားပေးမှုမရလိုက်ဘူးပေါ့နော်တချို့တော့သူတွေဟာအားပေးဖို့ရန်တအားလိုအပ်တဲ့ချိန်မှာအားပေးခြင်းမခံလိုက်ရတဲ့လူတွေအများကြီးရှိမယ်နှစ်သိမ့်ခြင်းမခံနိုင်တဲ့လူအများကြီးရှိမယ်ယောဂပျောက်ခြင်းလိုအပ်တဲ့ချိန်မှာယောဂပျောက်ခြင်းမခံတဲ့လူတွေရှိမယ်နောက်ပြီးတော့ဘဝပြဿနာတွေအများကြီးနဲ့တနင်္ဂနွေနေ့မှာသွားပြီးတော့ကိုရောဟိုတွေ့ဖို့သွားတော့လဲကိုရောလည်းမတွေ့ဘဲနဲ့ပြန်သွားလို့အများကြီးရှိမယ်အဲ့တော့ဖယားသားသမီးဖြစ်ခွင့်ရတယ်ဆိုတာဟာတဲ့ကဘာပေါ်မှာဈေးအကြီးဆုံးသောအရာဖြစ်တယ်ဘာလို့လဲဖယားသခင်ကတအူတီတော့တားကိုဆီဆုပ်ပြီးတော့ကျွန်တော်တို့ကယ်ခိုင်းတာကိုတအူတီတော့တားကိုဆီဆုပ်ပြီးတော့ကျွန်တော်တို့ဖယားသားသမီးဖြစ်ခွင့်ပေးတာကိုဆိုတော့ကျွန်တော်ရဲ့ဖြစ်ချင်းဟောင်းတွေအားလုံးနဲ့ဘလို့မှမရှင်းသားဘူးစပါတော့ကျွန်တော်ခုဖြစ်ချင်းအောင်ပြောကြည့်မယ်ကျွန်တော်ကချင်းလူမျိုးဖြစ်တယ်ချင်းလူမျိုးနဲ့ဖရာသားသမီးဖြစ်တာတော့မိုးနဲ့မြင်နဲ့ကွာတယ်ချင်းလူမျိုးဖြစ်ချင်းကကျွန်တော်ဘဝကိုဘာရည်ရှိတည်ရန်ခံမျိုးဘာမှမလုပ်ပေးနိုင်ဘူး
ချင်းလူမျိုးဖြစ်ချင်းကကျွန်တော်ဘာလို့ပြနေလဲဆိုတော့အသက်ရှင်နေချိန်မှာခဏလေးမျက်နှာပွင့်ခိုင်းတာလည်းရှိတယ်အသက်ရှင်နေချိန်မှာချင်းချင်းချင်းတွေ့ကြမျက်နှာပွင့်မယ်ရန်ကုန်ရောက်တဲ့နေရာမှာမြို့ထဲမှာဆူလေးမှာချင်းတယောက်နဲ့တွေ့မျက်နှာပွင့်မယ်ဘန်ကောက်သွားတဲ့ခါမှာလေးစိမှာချင်းတယောက်နဲ့တွေ့ရင်လည်းကြောက်စိတ်နဲ့တက်တာမယ်ဒါတော့ပဲလုပ်ပေးနိုင်တယ်ဒါမဲ့လူတွေဟာအခွင့်အရေးတအားနေလို့တဲ့ခါမှာအဲ့ဒီချင်းတယောက်ဖြစ်ချင်းရဲ့အခွင့်အရေးလေးကိုတော့မှသူတို့မရနိုင်ဘူးပေါ့မြန်မာလူမျိုးတယောက်ဖြစ်ချင်းဖယားသားသမီးဖြစ်ချင်းမူးနဲ့မြည်တဲ့ကွာလေဖယားသားသမီးဖြစ်ချင်းကတက္ကပါလုံးပင်နိုင်ငံမဲ့တော်သားဘယ်ဘဝပဲရောက်ရောက်ဘယ်တိုင်းပြည်ပဲရောက်အဲ့မှာဖယားသားသမီးဖြစ်တဲ့သဘောပေါက်တဲ့လူဟာအဲ့ဒီနေမီအားလုံးကအဖေ့ရဲ့နေမီအဖေ့ပိုင်ဆိုင်ပစ္စည်းဆိုတော့တက္ကပါလုံးပင်တော်သားဖယားသားသမီးဖြစ်တဲ့လူဟာကြောက်စရာဘာမှမရှိဘူးဒါမဲ့ချင်းလူမျိုးဖြစ်တော့ယူရီးယားနိုင်ငံရောက်ကြောက်မယ်အိန္ဒိယနိုင်ငံရောက်ကြောက်မယ်တက္ကပါလုံးကြောက်အောင်ပါပေါ့ကျွန်တော်ဘန်ကောက်ကပြန်လာတော့လေရင်ပေါ်မှာဘန်ကောက်သားတယောက်နဲ့တူတူလာခွင့်ရတယ်ရန်ကုန်လေဆိပ်ရောက်တော့ထိုင်းနိုင်ငံသားတယောက်ရန်ကုန်လေဆိပ်တအားကြောက်ပြီးတော့ကျွန်တော်လာပြီးတော့ကိုကြီးတောင်းတယ်ထိုင်းစကားပြောတတ်သလားတဲ့ကျွန်တော်ပြောတတ်တယ်ကျွန်တော်တအားကြောက်တယ်တဲ့ immigration မှာကျွန်တော်ကိုကြီးပေးပါလားအေးကိုကြီးပေးမလားခဲ့ကျွန်တော်တော့လိုက်လာခဲ့ဆိုလိုက်လာခိုင်းတော့တအားတုံနေတယ်ထိုင်းနိုင်ငံသားမြန်မာနိုင်ငံရောက်တော့တအားတုံနေတအားကြောက်တယ်။ဘာဖြစ်လို့ကြောက်တယ်လဲလို့မေးတော့တမတော်ကကျွန်မကိုဖမ်းမှာကြိုးလို့တမတော်ကရှောက်မဖမ်းဘူးမြန်မာတမတော်ကလူဆိုးမဟုတ်ဘူးမဖမ်းဘူးသူကတရင်ကြတာမြန်မာတမတော်ဆိုးတယ်လို့တရင်ကြတော့ရှောက်ဖမ်းမယ်လို့ထင်တာမဖမ်းဘူးမချောင်းနဲ့ဖမ်းပုံနေမှာဝင်တဲ့ခါသူကတုံနေတယ်ကျွန်တော်ကျွန်တော်ကြည့်နေမယ်အမှန်မတည့်ရခုမှနိုင်ငံချက်တန်းဝင်ပါကျွန်တော်မြန်မာနိုင်ငံတက်တူပဲမြန်မာနိုင်ငံတန်းဝင်ပါမှယူရိုးနိုင်ငံတန်းဝင်လို့မရဘူးခုမှတောင်းဝင်ဆုံးတယောက်တည်းမတော်ရုပ်ကြောင့်နေတုံနေတာဆိုတော့ထိုင်းနိုင်ငံတာဖြစ်တာဘယ်တော့ကြောက်စရာကောင်းလဲမြန်မာနိုင်ငံရောက်လာနေတုံပြီထိုင်းနိုင်ငံမှာတော့သူတို့ကပျော်လိုက်ကြတာကားလိုက်ကြတာအောက်ခံပေါင်းပြီးလည်းကားကြတယ်နော်ညလုံးပေါ့သူတို့နိုင်ကလပ်ရတာကားကြတယ်မြန်မာနိုင်ငံလည်းရောက်တော့တုံလှုပ်ချောက်ချားသွားတော့ဒါဟာဖျားသားဖြစ်ချင်းသားမလဲလို့ဖျားသားဖြစ်တဲ့လူဟာတစ်ကပါလုံးတော်ပြီးတော့အဖေအိမ်အဖေရတွေ့တဲ့မြတ်လူဓမြပဲတွေ့ပါစေအဖေကသူ့ကိုကောင်းကြည့်ပေးထားတာအဲ့လိုသဘောပေါက်ရင်သဘောပေါက်ရင်ဖျားသားဖြစ်ချင်းအနေနဲ့ကျွန်တော်ဘဝအားလုံးကိုချက်ချင်းမြင့်တင်ပေးတယ်နောက်တစ်ခါနိုင်ငံတော်နှင့်တာရဆိုပါလဲဆိုတော့ဖျားသားဖြစ်တော်လေလူကောင်းမမြင်ဘူးဆိုလို့ရှိရင်နိုင်ငံတော်နှင့်တာမခံစားဘူးဖယားသားဖြစ်တော်လဲလူခွတ်မလွတ်ဘူးဆိုရင်နိုင်ငံတော်နှစ်တရမခံစားရဘူးဖယားသားဖြစ်တော်လဲမနှိမ်ချဘူးဆိုရင်နိုင်ငံတော်နှစ်တရမခံစားရဘူးအဲ့ဒါဒီနေ့ရှင်မသက်ခရီး78အငယ်တိကနဲ့35မှာအလိုရေးထားတယ်ကိုတော်က12ယောက်ကိုသူတင်နန်းပေးနေတဲ့ချိန်မှာသူဘဝတင်နန်းပေးတဲ့ချိန်မှာ12ယောက်ကဘာသူတို့စိတ်ဝင်စားလဲဆိုတော့ကိုတော်ရဲ့တွင်တင်လမ်းပြခြင်းကိုသူကနားမလည်ဘူးတဲ့ဘသူအကြီးဆုံးဖြစ်မလဲဆိုတော့သူကပြန်နေကြတယ်ကိုယ်တော်သူတို့ဖျားသားဖြစ်ခွင့်ပေးပြီးတော့နိုင်ငံတော်ရဲ့နှစ်တာရကိုတင်ပေးတဲ့ဟာကိုသူတို့ကနားမလည်နိုင်ဘူးအဲ့တော့ဖျားသခင်နိုင်ငံတော်တည်ထောင်တဲ့ခါမှာသူတို့ကအကြီးဆုံးဖြစ်ချင်ကြတယ်ဆက်သူတို့မေးတယ်ကိုတော်ဖျားသခင်နိုင်ငံတော်မှာဘယ်သူအကြီးဆုံးဖြစ်မလဲလို့သူတို့မေးတယ်ကိုတော်ကပြောပြတယ်အလွန်လေးလေးပဲဖျားသခင်နိုင်ငံတော်မှာအကြီးဆုံးဖြစ်ဖို့တအားလွယ်တယ်လေဘယ်လောက်လွယ်တယ်လဲဆိုတော့ခလေးလေးတယောက်ကိုခေါ်ပြီးတော့ဒီခလေးလေးတယောက်လိုစိတ်သက်ရှိတဲ့လူဟာနိုင်ငံတော်မှာအကြီးဆုံးဖြစ်မယ်ကျွန်တော်တို့ညီငယ်တို့ကတော့နားမလဲသူကကြက်တီကျန်းစာဖတ်တော့တအားအောင်တော့ဘောနော်ခလေးလေးလိုပြောနေတော့ကြီးဆုံးတော့ညာထုကလည်းတေးလိုက်တာခလေးလေးလိုကိုတော်ပြောချင်တာပါလေလူမျိုးရေးမရှိတဲ့ခလေးလေးခလေးတွေမှာလူမျိုးရေးမရှိဘူးကျွန်တော်တို့နိုင်ငံရေးသမားတွေလောက်လူမျိုးရေးကြီးတာလေအံ့ဩစရာကောင်းလားနိုင်ငံရေးသမားတွေတော့ကြီးကြီးလူမျိုးရေးအကြောင်းပဲပြောတယ်အဲ့တော့နိုင်ငံရေးသမားတယောက်ဖယားသခင်သားသမီးဖြစ်လာဖို့ရန်အတွက်အိမ်မတန်ခက်ခဲတဲ့နေရာတွေသူရောက်သွားတာပေါ့ကျွန်တော်တို့နိုင်ငံရေးမှာတအားဝတ္တနာပါခဲ့တော့ကျွန်တော်မိတ်ဆွေတွေနိုင်ငံရေးသမားတွေဖျားသားသမီးတို့မဖြစ်နိုင်တော့ဘာလို့လဲချင်းကလည်းချင်းအတွက်တက်ပြီးဗမာလည်းဗမာအတွက်တက်ပြီးကချင်လည်းကချင်အတွက်တက်ပြီးရှမ်းလည်းရှမ်းအတွက်တက်ပြီးထိုင်းလည်းလည်းထိုင်းလည်းအတွက်တက်ပြီးတရုတ်ကလည်းတရုတ်အတွက်တက်ပြီးကိုရောပေးသနာတော်မူတဲ့အသက်တန်ဖိုးအရှိဆုံးအသက်ကိုတို့ကချင်းမြောင်းသောလူမျိုးတွေတက်ပြီးလိုက်တဲ့ခါမှာနိုင်ငံတော်လုံးဝနားမလဲတော့ဘူးနားမလဲတော့ဆိုဒီမှာခလေးလေးလို့ပြောင်းလဲရမယ်တင်တော့ငါတမန်တရားပြောပြမယ်တဲ့ခလေးလေးလို့ပြောင်းလဲရမယ်ခလေးလေးစိတ်သက်ကိုစွခုရမယ်
ကလေးလေးကလူမျိုးခွဲခြားခြင်းလုံးဝမရှိဘူးနောက်ပြီးကလေးလေးကခိုင်းကနခွဲခြားခြင်းလုံးဝမရှိဘူးနောက်ကလေးလေးကမာနထောင်ထားခြင်းလုံးဝမရှိဘူးတဲ့ဒီကလေးလေးမှာရှိတဲ့တန့်ရှင်းတဲ့နှလုံးသားတွေကိုသူကမိတ်ဆက်ပေးတာဖြစ်နေတယ်ကျွန်တော်တို့မှာရှိပြီးသားနှလုံးသားတွေဟာနာကျင်မှုမြောက်များစွာဖြတ်တန်းခဲ့တဲ့လူမျိုးကြီးနာကျင်မှုမြောက်များစွာဖြတ်တန်းခဲ့တဲ့ပါတာကြီးခိုင်မနာနာကျင်မှုမြောက်များစွာဖြတ်တန်းခဲ့အထက်အောက်ဆင်းရဲချမ်းသာကွာဟာချက်များရဲ့အောက်မှာဖြတ်တန်းခဲ့တော့ကျွန်တော်တို့ကကိုရော့စကားကိုနားမလည်နိုင်တော့ဘူးဆိုတော့ဒီနေ့ဒီ၃ခုကိုကျွန်တော်မိတ်ဆက်ပေးပါတယ်ဒီမှာရှိတဲ့ညီကိုများမိပါများအလုံးလည်းအားပေးပါတယ်ကျွန်တော်တို့လူအခွင့်ရရှာတဲ့နေရာမှာနေခဲ့လို့ရှင်အဲ့ဒီလူအခွင့်ရရှာလို့မရတဲ့လူတွေကိုဖရာသားသမီးဖြစ်ခြင်းကိုမိတ်ဆက်ပေးပါကျွန်တော်တို့ရှာတဲ့လူအခွင့်ရဟာအမေရိကန်နိုင်ငံသားတွေတော့မရနိုင်ဘူးကျွန်တော်ခုအမေရိကန်နိုင်ငံသွားပြီးတော့သမရရွေးကောက်ပွဲမှာသွားပါတော့အမေရိကန်နိုင်ငံရဲ့သမရရွေးကောက်ပွဲကိုတို့ကစက္ကရေလူပွဲ၃ကြိမ်စလုံးမှာကျွန်တော်သွားပါခွင့်ရတယ်အဆအဆုံးကြီးခွင့်ရတယ်အမေရိကန်နိုင်ငံသားများကိုကြည့်ခွင့်ရတယ်။အမေရိကန်နိုင်ငံသားတွေဟာယနေ့မြန်မာနိုင်ငံသားတွေကတော့အမေရိကန်ရောက်ရင်တော့အသက်ရှင်ရခြင်းနဲ့ပြီးလို့သူတို့ထင်မှာ။အမေရိကန်နိုင်ငံသားတွေကလူအခွင့်အရေးမရလို့သူတို့ကစိတ်တတားကြတယ်။လူအခွင့်အရေးတော့မရနိုင်ဘူး။သူတို့ကလူအခွင့်အရေးမရနိုင်လို့သူတို့တအားစိတ်တကြတဲ့ချင်းအနိုင်ဆုံးတော့လူအခွင့်အရေးတော့မရနိုင်တော့။လူအမြင်မှာအမေရိကန်နိုင်ငံဟာနာမည်ကြီးတယ်ဗျကြောင့်လေဟိုးရှင်းရှင်းတော့သူတို့ရတဲ့ကောင်းကြီးကိုသူတို့ကဒီနေ့ထိတဘောပေါက်တာကိုအခုလက်ရှိတို့ရဲ့စိတ်တက်ကိုတဘောမပေါက်လူခွင့်ရမရနိုင်ဘူးမြန်မာနိုင်ငံသားများလူခွင့်ရရှာလို့မရတဲ့လူတွေ့လို့ရှင်ဖရာသားသမီးဖြစ်ခွင့်မိတ်ဆက်ပေးပါဘာသာရေးမိတ်ဆက်ပေးတာတော့တမျိုးပေါ့ဖရာသားသမီးဖြစ်ဖို့ရန်ကဲတင်ဆက်တို့ဖိတ်ခေါ်နေတယ်အခုဖရာသားသမီးဖြစ်လာပြီးတော့အတင်းတော်မကျင့်တဲ့လူဂိုင်းကနာမကျင့်တဲ့လူခရီးယံဘာသာမကျင်တဲ့လူရှိလို့ရှင်နိုင်ငံတော်မိတ်ဆက်ပေးပါဖရာသားသမီးဖြစ်ပြီးနောက်မှာနိုင်ငံတော်မိတ်ဆက်ပေးပါနိုင်ငံတော်ပါလေဒီနိုင်ငံတော်ရဲ့ရှင်မယင်ဖြစ်တဲ့သခင်ခရစ်တော်ရဲ့စကားကိုနာခံခြင်းဟာနိုင်ငံတော်ရဲ့နှစ်သာရဖြစ်တယ်နာခံခြင်းဆိုပါလေဒီသခင်ကပြောတယ်သူဟာတဲ့ဘယ်လောက်ထိနှိမ်ချတယ်လဲဆိုတော့လူသားအားလုံးကိုကယ်ဖို့ရန်သူမှာစီမံကိန်းရှိတယ်။လူသားအားလုံးကယ်ဖို့စီမံကိန်းရှိတယ်။ကျွန်တော်တို့သွားတဲ့နေရာတိုင်းမှာတွေ့မှာပါတရောင်းစားတွေတွေ့မယ်။ဒီနေ့ပါတာရဲ့သမားတွေကတော့တရောင်းစားတွေကိုကြည့်ပြီးတော့အထင်သေးတာပေါ့။ခရင်မဟုတ်တဲ့လူ။ဒါလေပါတာရဲ့တွေ့ခေါ်ပဲ။တရောင်းစားခရင်ဖြစ်တာမဖြစ်တာလည်းမဆိုင်ဘူး။ဖယားသခင်ဖန်ဆင်းထားတဲ့လူသားကနေမွေးဖွားလာတာတရောင်းစားမြင်တာနဲ့စိတ်ထဲမှာတခရင်မဟုတ်လို့ဆင်းရဲတာဖယားမသိလို့ဆင်းရဲတာကယ်တင်ခြင်းမရလို့ဆင်းရဲတာဆိုတဲ့အတွေ့အခေါ်ရှိတဲ့လူကဘာသာရေးသမားဖြစ်သွားရင်တရောင်းစားမြင်တာနဲ့လက်ချေကျိုးတဲ့လူကမ်းတဲ့လူမြင်တာနဲ့အဖေ့ရဲ့စိတ်နှလုံးကိုခိုင်ပြီးတော့တခါလဲအဖေ့မေတ္တာကိုမိတ်ဆက်ပေးလို့ရတယ်ဒါဟငွေကြီးသုံးဆရာမလို့ဘူးမြစ်တာပဲသုံးရတာအခုကျွန်တော်တို့သွားနေတဲ့လူပေါင်းများများဆိုခုကျွန်တော်သွားနေတဲ့ဟာတနည်းလုံးသူတို့စီမံကိန်းလုပ်တာမြစ်တာပဲသူတို့ကစီမံကိန်းလုပ်တာနိုင်ငံခြားထောက်ပံ့စီမံကိန်းလုပ်တာမဟုတ်ဘူးမြစ်တာပေးတယ်ဆိုတာငွေကြီးမလို့ဘူးနှိမ့်ချခြင်းမပေးရလူတိုင်းမှာနှိမ့်ချခြင်းရှိတယ်မသုံးလို့တာကျွန်တော်မသုံးတော့အတွေ့အကြုံမရှိဘူးနှိမ့်ချခြင်းပေးရတယ်နောက်ပြီးတော့ဆန္ဒထောက်ထားမှုပေးလို့ရတယ်နောက်ပြီးတော့ကျွန်တော်မှရှိတဲ့မေတ္တာနဲ့မလောက်ရင်ကိုရောမေတ္တာကိုငှားပြီးတော့ပြေးလို့ရတယ်ခွလွတ်ရတယ်တနာရတယ်ဒါတွေအားလုံးကဖရာသားဖြစ်ခြင်းရဲ့အခွင့်အခါကောင်းတွေပေါ့ကောင်းကြီးတွေပေါ့ဖရာသားဖြစ်ပြီးနောက်မှာနိုင်ငံတော်ရဲ့ညစ်တာပြန်ရှာလို့ရတယ်အိုးကျွန်တော်ဖရာသားဖြစ်ပြီးကျွန်မဖရာသမီးဖြစ်ပြီးကျွန်တော်တို့ကယ်တင်ရှင်သခင်ခရစ်တော်လည်းဖရာသားအဖေ့စကားကိုနားထောင်နေနားခံနေသူ့ရဲ့အကြီးဆုံးသောလောကအဖေ့စကားနားထောင်တာပဲကျွန်တော်တို့ဟိုလောကနားမလည်ခဲ့တဲ့ဟာအများကြီးရှိတယ်အဲ့ဒီထဲမှာကယ်တင်ရှင်မစီယကယ်တင်ရှင်မရိယသခင်ခရစ်တော်ကဆုတောင်းတဲ့အခါမှာရှင်ယောဟန်ခါကြီး18အငယ်1ကနေ21ထိ
သူစူတောင်းလာမှာပြောလဲအဖေခိုင်းသမျှအားလုံးကျွန်တော်လုတ်ပြီးသွားပြီကျွန်တော်နားမလဲခဲတော့ဩဖယားသခင်ခိုင်းတာလုတ်ပြီးသွားပြီဆိုဖယားကြောင့်လဲမဆောက်ဘူးအသိတော်လဲမထောင်ဘူးနိုင်ငံခြားထောက်ပံ့လဲမရှာဘူးအလှူလဲမခံဘူးဘာသာရေးလဲမလုတ်သွားဘူးဘာများပြီးလို့တော့လို့ကျွန်တော်မေးခွန်းမေးခဲ့တာပေါ့ကျွန်တော်လဲမေးခွန်းအများကြီးမေးခဲ့တယ်သခင်ယေရှုခရစ်တော်နောက်တိုင်းစကားပေါ့သခင်မစီးရအရှိလဲပိုင်းစကားအရိမရိယအာရှတ်တိုင်းစကားဖယားသခင်ခိုင်းတဲ့အလုံးပြီးသွားပြီလို့ပြောတာဖယားကြောင့်လဲမဆောင်ဖျားစစ်တီလည်းမတဲဘာသာရေးလည်းမလို့ဒါအလုံးမှလည်းမလို့အလှူလည်းမခံငွေကြီးလည်းမမတဲဘာမှမလို့ပဲနဲ့အလုံးပြီးတော့စပါးများပြီးတယ်လေတဘောမပေါက်ခဲ့တော့အခုတဘောပေါက်လာတဲ့ခါကျတော့အဖြစ်စကားကိုနားထောင်ပြီးတော့နှစ်ပေါင်း2000အခုစီမံငွေလောက်လာခဲ့တာအခုနှစ်ပေါင်းတစ်ပတ်လောက်ကြာလာတဲ့ခါမှာတော့တကဘာလုံးမှနိုင်ငံတော်တဘောပေါက်လို့လည်းအများကြီးပေါ်ထွန်းလာတယ်ကျွန်တော်တို့လည်းနိုင်ငံတော်သဘောပေါက်ခင်ရလားလေနိုင်ငံတော်သဘောမပေါက်ခင်တော့တော့တွေ့သမျှလူတွေကိုငါအတင်းတန်းမဟုတ်ရင်ငါကိုင်ကနာမဟုတ်ရင်ခရိယံမဟုတ်ရင်ဆိုတဲ့မျက်စိနဲ့တွားခဲ့တယ်နိုင်ငံတော်သဘောပေါက်လာပြီးမှတော့ဖယားသခင်ဖန်ဆင်းတဲ့လူသားတွေဖယားသခင်ဖန်ဆင်းတဲ့တစ်ပင်တွေဖယားသခင်ဆန်ဆင်းတဲ့ညီမေတွေဖယားသခင်ဖန်ဆင်းတဲ့ချောင်းတွေရေတွေအဖေပိုင်တဲ့ပစ္စည်းတွေဆိုပြီးတော့စင်စားခွင့်ရလာတယ်အမြင်တအားပြောင်းသွားတယ်ရှူတောင်းတအားပြောင်းသွားတယ်ကြိပုံတအားပြောင်းသွားတယ်မြန်မာနိုင်ငံပြောင်းလဲလာဖို့ကဒါပဲလိုအပ်တာပဲကျွန်တော်ခုဖတ်တဲ့တချို့ဂျာနယ်တွေတရင်းစာတွေကနိုင်ငံခြားထောက်ပံ့များလာရင်မြန်မာနိုင်ငံပြောင်းလဲမယ်လို့သူတို့ကမျှော်လင့်ထားတာပေါ့နိုင်ငံခြားထောက်ပံ့များလာများလာပြောင်းလဲမယ်ပြောင်းလဲမှာပါနိုင်ငံခြားထောက်ပံ့များလာရင်အဆောက်အဦတွေပြောင်းလဲမယ်လမ်းတွေပြောင်းလဲမယ်တိုက်တာအဆောက်အဦပြောင်းလဲမယ်အမလူတွေရဲ့နှလုံးသားတော့ပြောင်းလဲမှာမဟုတ်ဘူးလူတွေနှလုံးသားဟာငွေချင်းနဲ့ပြောင်းလဲခိုင်းလို့မရဘူးလူတွေနှလုံးသားပြောင်းလဲခြင်းရဲ့အဓိကအရင်မြစ်တရားအစာရှောင်ဆူတောင်းခြင်းတန်ရှင်းသောမင်းတော်နဲ့တွေ့ခြင်းသခင်ရင်မရိယာနဲ့တွေ့ခြင်းအဲ့ဒါလည်းလူတွေကပြောင်းလဲခြင်းရဲ့တကယ်နှစ်သာရတွေနောက်ပြီးတော့လူတွေပြောင်းလဲပြီးတဲ့နောက်မှာပတ်ဝန်းကျင်ပြောင်းလဲလာဖို့ရန်လည်းလိုအပ်တယ်ပတ်ဝန်းကျင်ပြောင်းလဲလာဖို့ကြတော့အဲ့ဒီလူကိုယ်တိုင်ကနိုင်ငံတော်ရဲ့အရှင်ဘုရင်ဖြစ်တဲ့အရိမရိယရဲ့စကားကိုနားထောင်တဲ့ခါကျမှပုံမြင့်ပြောင်းလဲမှာကျွန်တော်ဆင်အမြင်နဲ့သက်သေခံတယ်ကျွန်တော်ရဲ့တက်တာမှာဘာမှနော်ပုံသက်သေဖြစ်တာမရှိဘူးဒါပေမဲ့ကျွန်တော်လက်ကိုလှုပ်ခိုင်းမယ်ဆိုရင်အမြဲတမ်းကိုတော့စကားနဲ့လှုပ်ခိုင်းစေခြင်းတယ်ခြေတော်ကိုလှုပ်ခိုင်းမယ်ဆိုရင်လက်ကိုတော့စကားနဲ့လှုပ်ခိုင်းစေခြင်းတယ်ကလေးမျိုးကနေပြီးတော့ဟာခါကိုသွားတော့မော်တော်ဆိုင်ကယ်လေးစီးနဲ့တွားတယ်ကျွန်တော်တစီနောက်အတင်းတော်ကောင်းဆောင်ကြည့်ရတစီစီလေးစီးလေးရောက်သွားတဲ့ခါမှာဖလန်းမရောက်ခင်မှာလမ်းမှာပလင်းသုံးပလင်းရက်သမားတွေကလမ်းလေကောင်မှာထားတယ်သူတို့တောက်ပြီးသားပေါ့ဘီယာတောက်ပြီးသားပလင်းသုံးပလင်းလမ်းလေကောင်မှာထားတယ်ကျွန်တော်အရှိဆုံးမှာတွားပြီးတော့အဲ့ဒီပလင်းကိုဆိုင်ကယ်နဲ့ရှောင်တော့တအားလွယ်တော့ရှောင်ပလိုက်တယ်ဆိုင်ကယ်နဲ့ရှောင်ပလိုက်ပြီးတော့တခါထပ်ပြေးသွားပြီတန်ရှင်းတော့ကျွန်တော်စကားပြောတယ်အဲ့ဒီပလင်းကိုရှောင်တာဟာနိုင်ငံတော်ရဲ့နှစ်တာဟုတ်သလားနောက်မရှောင်တဲ့လူတွေတိုက်မှာပဲဆိုရှောင်တဲ့လူတွေကြီးပဲလောကမှာအသက်ရှင်တာမဟုတ်ဘူးမရှောင်တဲ့လူတွေရှိမယ်သူတို့ကြိတ်မယ်ကွဲမယ်လူတွေကနင်းမယ်ခြေတော်တွေရှမယ်တယောက်တယောက်ဆဲကြမယ်ချိန်ကြမယ်ဒီလမ်းခရီးအလုံးကချိန်ချင်းနဲ့ပြည့်သွားမယ်ဆိုပါစေခံမလဲလို့ကျွန်တော်မေးတော့ကျွန်တော်အဲ့ပြန်သွားပြီးတော့ပြန်လွှင့်ပြမယ်ဆိုတော့ကိုတော့ပြောပြပြန်လာတယ်ပြန်လာတော့လူကြီး3ယောက်ကလည်းကျွန်တော်လိုပဲသူတို့ရှောင်လာကြတယ်ရှောင်လာကြပြီးတော့ကျွန်တော်ပြန်လာဆရာပြန်သွားမလဲတဲ့အော်ပလင်း3ပလင်းကိုပြန်သွားကြည့်မယ်ပြန်သွားပြန်ကြအဲ့ပလင်း3ပလင်းအဲ့မှာသာရှိတယ်3ပလင်းစလုံးကိုယူပြီးတော့ဘေးကိုသွားပြီးတော့သွားထောင်လိုက်တယ်နောက်နောင်လိုအပ်တဲ့လူရှိရင်သုံးလို့ရအောင်အဲ့နေရာဒီမှာပလင်းမရှိတဲ့လူရှိခဲ့တော့ပလင်းလိုတဲ့လူရှိခဲ့တော့တုံးလို့ရအောင်ကွဲလို့ရှင်သူများရှနာထိခိုက်မှာဆိုလို့ဘေးကိုသွားပြီးတော့တုံးပလင်းသွားထောင်ပြီးမှကောင်းကြည့်ပေးခဲ့တယ်ဒီပလင်းလိုချင်တဲ့လူများလည်းရပါစေနောက်ဒီပလင်းကြောင့်လူတွေဒုက္ခမရောက်ပါစေနဲ့လူတွေရဲ့ခြေတော်ကိုလည်းမဆူးနဲ့ဒီပလင်းကလူတွေအသက်တာကိုပြုတ်ပြီးမှဆိုကောင်းကြည့်ပေးခဲ့ပြီးတော့ဆိုင်ကယ်ပေါ်တက်ပြန်တက်လာ
တို့လည်းပြန်လှည့်လာကြတယ်ဆရာဘာလို့တလဲလဲအော်ကျွန်တော်ဒီပလင်းကိုပြီးမှထားတယ်ဘာဖြစ်လို့ထားတာလဲအော်ဒီပလင်းကြောင့်လူအသက်ကိုမထိခိုက်ဘူးလူရဲ့ခြေထောက်တွေမထိခိုက်ဘူးတယောက်တယောက်မကျင်ဆဲဘူးတယောက်တယောက်ဒုက္ခမပေးဘူးเนาะထားပြီးတယ်ဘာဖြစ်လို့မလွှင့်ပြစ်တယ်လဲလို့ပြီးတော့အော်ကျွန်တော်လွှင့်ပြင်းတော်လေးရောက်သွားမယ်လမ်းမေးမှာထားတော့ဒုက္ခရောက်တဲ့လူတွေအဲ့ဒီပလင်းကိုတွေးပြီးတော့သူတို့ရဲ့ဘဝအချိုးပြီးလို့ရှင်သူတို့ယူလို့ရအောင်မြတ်ရောက်လာတော့အသိတော်လူကြီးသုံးယောက်တတိခံတယ်ကျွန်တော်ဘဝမှာမစင်စားဘူးတဲ့မခံစားဘူးတဲ့မတွေးခေါ်ဘူးတဲ့အတွေးခေါ်ဒီနေ့နေ့လည်းမှာရတယ်ကျွန်တော်လည်းရောက်တဲ့နေရာတိုင်းမှာဒီအစီခံလုပ်ငန်းကိုအသုံးချမယ်ဆိုလို့သူတတိခံတယ်အခု7နှစ်ပြည့်လာတဲ့ခါမှာသူတို့တတိခံတယ်အဲ့ဒီနေ့ကစားပြီးတော့ကျွန်တော်အစီခံတာမြောက်များစွာစီခံခွင့်ရတယ်နိုင်ငံတော်ရဲ့နှစ်တာရဟာငွေကြေးမှတည်တဲ့ခရီးစဉ်မဟုတ်ဘူးနှလုံးသားနိုင်နှိမ့်ချခြင်းကိုမှတည်တဲ့ခရီးစဉ်ဆိုတာကိုကျွန်တော်မြင်တွေ့ခွင့်ရလို့တသက်ခံတယ်အမေရိကန်ရောက်လာတာပဲတသက်ခံတာပဲအဲ့ဒီကလေးမျိုးနဲ့ဖလန်ဂျာမှာကျွန်တော်9မိနစ်စီခံလိုက်တာဟာအသိတော်လူကြီး3ယောက်ရဲ့ဘဝကိုပြောင်းလဲစေတယ်ဒီတင်တော်လေးကျတော့ရောက်ကခု7နှစ်တွင်းမှာသူတို့အစီခံလိုက်တာလူမြောက်များစွာသူတို့ပြောင်းလဲစေတယ်ငွေကြီးမတုံးဘူးပညာမတုံးဘူးကိုရော့စကားကိုနားထောင်တဲ့နားခံတဲ့နှိမ့်ချခြင်းပဲတုံးတယ်ယနေ့ဒီမှာရှိတဲ့ချစ်တော်မိဘများမြောက်တော်ကုန်မှာခုပရိသတ်များအားလုံးကတကပါလုံးမှာသူတို့ရောက်တဲ့နေရာမှာလူတွေထိခိုက်စေမဲ့နစ်နာစေမဲ့အဖြစ်ပြက်တွေ့တဲ့ခါမှာတန်ရှင်းတော့စကားကိုနားခံမယ်ဆိုရင်ဝိညာဉ်တော်စကားပြောလာလို့ရှင်ဘယ်လိုတုံ့ပြန်မလဲတန်ရှင်းတော့တခါတုံ့ပြန်ရင်ဘဝအများကြီးပြောင်းလဲတယ်ကိုရောစကားကိုတခါနားခံရင်ဘဝအများကြီးပြောင်းလဲတယ်ကိုရောစကားကိုတခါနားခံလူတွေအများကြီးပြောင်းလဲတယ်ဖိလစ်ပိုင်နိုင်ငံမှာရှိတဲ့တတိယတယောက်ကုမ္ပဏီဘီပိုင်ရှင်ကြီးပေါ့သူကတနေ့ကျတော့သူ့ကားနဲ့အလုပ်ရုံးရုံးကိုသွားဖို့ရန်သွားတဲ့ချိန်မှာလမ်းမှာကားပေါ်မှာ secret ယူပြီးတော့တောက်မယ်လို့တော့ဝိညာဉ်တော်သူ့စကားပြောတယ်ခမည်းတော်တဲ့ secret ဟာလူပဲနှစ်ယောက်ကိုဖျက်ဆီးတယ်လဲဆိုတာသိတလားဝိညာဉ်တော်ပြောတယ်သူကမသိဘူးတဲ့ခမည်းရဲ့တက်တာအားလုံးလည်းဖျက်ဆီးတယ်ခမည်းတော်တဲ့နေရာဘေးမှာထိုင်တဲ့လူတွေအားလုံးရဲ့ကျင်းမာရေးကိုလည်းထိခိုက်တယ်အဲ့တော့ခမည်းဒီစိတ်လေးကိုဆက်တောက်နေမယ်ဆိုရင်ခမည်းပြိုးထောင်တဲ့လူထဲဖျက်ဆီးတဲ့လူပုံများမယ်လို့ဝိညာဉ်တော်စကားပြောတယ်ချက်ချင်းမဲ့သူပါလို့တလေကိုတော့ကျွန်တော်သဘောပေါက်ပြီဆိုပြီးတော့သူ့ secret ဘူးကိုယူပြီးတော့ပရင်းပေါင်းနေပြီးတော့လွှင့်ပလိုက်တယ်အဝေးကြီးကိုဆက်သွားတဲ့ခါမှာသူပြန်စဉ်းစားတယ်ကျွန်တော်လွှင့်နေဟာကိုကောက်တော့သူတွေရှိမယ်ကောက်တော့သူတွေဘဝဖြတ်စီအောင်မှာပဲဆိုသဘောပေါက်တဲ့ခါမှာကားပြန်ထည့်ပြီးတော့ပြန်လာပြီးတော့သူ့ရဲ့လွှင့်ပြနေတဲ့နေရာပြန်လာပြီးတော့ဆင်းပြီးတော့အဲ့ဒီ secret ဘူးပြန်သွားရှာတယ်ပြန်သွားရှာပြီးပြန်တွေ့တယ်ပြန်တွေ့ပြီးပါပြောတယ်အလူအဆုံးမှာတဲ့အမြင့်မဟုတ်ဘူးတဲ့ကောင်းဆောင်ရတက်တာပြောင်းလဲခြင်းဖြစ်တယ်ဆိုတာကသူကတတိခံတဲ့မှာဖိလစ်ပိုင်စီးပွားရေးပညာရှင်တွေအားလုံးဟာသူ့အတင်းတန်းကိုတက်ကြပြီးတော့အဲ့ဒီတင်တန်းဟာဖိလစ်ပိုင်မှာ non formal ဘောရက်တူတင်တန်းထဲမှာအထူးရောက်ဆုံးနိုင်ငံတော်တတိခံချက်ဖြစ်လာတယ်ကျွန်တော်ဒီနေ့တတိခံပါတယ်ကျွန်တော်တို့လူအခွင့်အရေးရှာတော်သူများလူအခွင့်အရေးမရရင်အဲ့လူအခွင့်အရေးကိုဆက်ပြီးပါနဲ့သူတို့ရမှာမဟုတ်တော့ဖရာသသမီးဖြစ်ဖို့ခွင့်ရမစပ်ဘူး။ဖရာသသမီးဖြစ်လာတော့သူများကဖရာသသမီးရဲ့ခွင့်ရကိုရှာတဲ့လူတွေသူတို့မရရင်နိုင်ငံတော်ရဲ့ဖက်တာတော့မစပ်ဘူး။ဖရာသသမီးဖြစ်တာနဲ့ကောင်းကြီးရတာမဟုတ်ဘူး။နိုင်ငံတော်ရဲ့ကိုရော့စကောက်နာခံတာနဲ့ကောင်းကြီးရတာဖြစ်ပြီ။နိုင်ငံတော်နဲ့တာတော့မစပ်ပြီပါ။ရှင်အားရှင်မသက်ခိုင်းဆက်ရှိအငယ်တက်ကနေပြီးတော့35ဒီနေ့ဖတ်ရဟာနောက်ဆုံးအပိုင်းလေးကိုဖတ်ပါမယ်။35မှာဒီလိုပြောပါလေ။တင်တို့ကောင်းကင်ဘုံနဲ့ရှိသောဖခင်အတင်တို့ဘယ်လိုလုပ်မလဲဆိုတော့တင်တို့နှလုံးသားထဲကနေပြီးတော့လူရီကိုတကယ်ခွင့်လို့မလုပ်ဘူးစစ်စေးမယ်တင်တို့နှလုံးသားထဲကနေပြီးတော့ညီအကိုတကယ်ခွင့်လို့မလုပ်ဘူးစစ်စေးမယ်တင်တို့ခွင့်လို့ရင်ခွင့်လို့တူကောင်းကြည့်ပေးမယ်မလွှတ်ရင်မလွှတ်တူပဲကောင်းကြည့်ပေးမှာပေါ့အဲ့ဒါနိုင်ငံတော်ရဲ့မေတ္တာဖြစ်တယ်ဒီရောက်တိုင်းဖျားရှင်ကောင်းကြည့်ပေးပါစီ